ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ဂိဏတော်စင်မြတ်တည်းအတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်ဘုရားသခင်ရဲ့ကျေးဇူးတော်အားဖြင့်ကျွန်တော်တရင်ကောင်းနှစ်ချင်းသင်တော်ရန်ကုန်3တရင်ကောင်းနှစ်ချင်းသင်တော်ရန်ကုန်2နှစ်ပါးကျွန်တော်တို့ဘုရားသခင်ရဲ့ကျေးဇူးတတ်အားဖြင့်အခုလိုစုပေါင်းပြီးတော့မှကျွန်တော်တို့ဇုံကနေတဆင့်နှစ်သက်ကူအချိုးပေါ့နော်ကျွန်တော်တို့ဝိပုကိုးကွယ်ခြင်းအစဉ်စဉ်ကိုပြုလုပ်ခွင့်ရတာတကယ်ကြီးမားတဲ့ဘုရားသခင်ရဲ့ကျေးဇူးတော်ဖြစ်ပါတယ်လို့ဒီနေ့တော့ကျွန်တော်ဘာကောင်းစဉ်နဲ့နှုတ်ကပတ်တော်ဝေငှဖို့ကျွန်တော်ပြင်ဆင်ထားလဲဆိုရင်စစ်မှုသည်ဘုရားသခင်တာဆိုတဲ့ကောင်းစဉ်နဲ့မကြခင်ကျွန်တော်တို့ဝင်ရောက်တော့မဲ့2022အတွက်အသက်တာကိုကြိုတင်ပြင်ဆင်ဖို့ရန်အတွက်ကျွန်တော်နှုတ်ကပတ်တော်အားဖြင့်တိုက်တွန်းဖော်ပြပေးချင်တာဖြစ်ပါတယ်ကျွန်တော်ဒီနေ့ဝင်ငှမဲ့နှုတ်ကပတ်တော်ကျွန်တော်အပိုင်း3ပိုင်းနဲ့ကျွန်တော်ဖော်ပြချင်ပါတယ်ကောင်းစဉ်ကတော့စစ်မှုသည်ဘုရားသခင်တာပထမအချက်အနေနဲ့ကျွန်တော်ဘာအကြောင်းကိုဆွေးနွေးဖို့ရှိလဲဆိုရင်စစ်မှုကိုပိုင်သောဘုရားဆိုပြီးတော့မှအဲ့အပိုင်းကိုကျွန်တော်ဆွေးနွေးမှာဖြစ်ပါတယ်ဒုတိယတစ်ချက်အနေနဲ့တော့စိန်ခေါ်မှုများနှင့်အနာဂတ်ဆိုပြီးတော့မှကျွန်တော်ဆက်ပြီးတော့မှဖော်ပြမှာဖြစ်ပါတယ်တတိယနဲ့နောက်ဆုံးကတော့စုံလင်သောစေတနာစိတ်ဖြင့်နေ့စဉ်အသက်ရှင်ခြင်းဆိုပြီးတော့မှကျွန်တော်တို့ရဲ့လက်တွေ့အသုံးချမှုအပိုင်းကိုကျွန်တော်တတိယနဲ့နောက်ဆုံးတစ်ချက်မှာကျွန်တော်ဝင်ငှမှာဖြစ်ပါတယ်ဒါကြောင့်ဒီနေ့ဝင်ငှမဲ့နှုတ်ကပတ်တော်နဲ့သက်ဆိုင်တဲ့တမန်ကျမ်းစာတော်မြတ်များကိုချစ်သောအမိဖညီကောင်မောင်နှမတွေအားလုံးအတူတကွကြားနာစေဖို့ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ရာဇဝင်ကျုပ်ဒုတိယဆောင်အခန်းကြီး16အပိုင်းငယ်9ကိုကျွန်တော်ဖတ်ပြချင်ပါတယ်။600အခန်းကြီး16အပိုင်းငယ်9ထာဝရဘုရားသည်စုံလင်သောစေတနာစိတ်ရှိသောသူတို့ဘက်၌ခိုင်ခန့်စွာနေခြင်းကမြေကြီးတစ်ပြင်လုံးကိုအနှံ့အပြားကြည့်ရှုလက်ရှိတော်မူ၏ဒုတိယအကြိမ်မြောက်ပြန်ဖတ်ပြခြင်းပါတယ်ထာဝရဘုရားသည်စုံလင်သောစေတနာစိတ်ရှိသောသူတို့ဘက်၌ခိုင်ခန့်စွာနေခြင်းကမြေကြီးတစ်ပြင်လုံးကိုအနှံ့အပြားကြည့်ရှုလက်ရှိတော်မူ၏ရာဇဝင်ကျုပ်ဒုတိယဆောင်ထဲကပဲအခန်းကြီး20အပိုင်းငယ်15ကိုကျွန်တော်ဆက်ပြီးတော့မှဖတ်ပြချင်ပါတယ်600အခန်းကြီး20အပိုင်းငယ်15ထိုသူကအိုယောရှဖတ်မင်းကြီးနှင့်ယူဒပြည်သူယေရုရှလင်မြို့သားအပေါင်းတို့နားထောင်ကြလော့ထိုအလုံးရင်းကြီးကြောင့်မကြောက်ကြနှင့်စိတ်မပြတ်ကြနှင့်စစ်မှုသည်သင်တို့တာမဟုတ်ဖျားသခင်တာဖြစ်၏စစ်မှုသည်သင်တို့တာမဟုတ်ဖျားသခင်တာဖြစ်၏ကျန်တဲ့ကျမ်းပိုက်တွေကိုတော့နှုတ်ကပတ်တော်ဝေငှရင်နဲ့လိုအပ်တဲ့နေရာမှာကျွန်တော်ထည့်သွင်းပြီးတော့မှဖတ်ကြားသွားဖို့ဖြစ်ပါမယ်ကြားနာတဲ့နှုတ်ကပတ်တော်ဟာခေတ်ဆက်ဆက်ဘုရားရှင်ကောင်းကြီးပေးလာတယ်သူရဲ့နှုတ်တော်တွေတရားစကားများဖြစ်တဲ့အတွက်ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်ကြားနာတဲ့အသက်တာတည်တည်ပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တွေခဏဆုတောင်းအနံ့ကြပါစို့ယေရှုရှင်ဖကိုရောရဲ့ယေရှုတော်တသက်အားဖြင့်2021ဒီဟုသောကိုရောဖန်ဆင်းထားတဲ့နေ့ရက်ကာလတွေကိုသားတို့ဖြတ်ကျော်ခွင့်ရခဲ့ပါတယ်မကြတော့တဲ့နိုင်ပိုင်းအလိုမှာကိုရောသားတို့အတွက်ကောင်းကြီးပေးပြီးသားဖြစ်တဲ့2022ဒီဟုသောလူရသတ်မှတ်ချက်၌နှစ်သစ်ဆိုတဲ့အချိန်ကာလကိုသားတို့ဆက်လက်ပြီးတော့မှဝင်ရောက်တော့မှာဖြစ်ပါတယ်သားတို့ရဲ့အသက်တာပေါ်မှာ2021မှာကောင်းသောအမှုကိုပြုမြဲပြုနေတဲ့ဘုရားဟာ2022မှာလည်းကောင်းသောမှုကိုဆက်လက်ပြီးတော့မှပြုမှာဖြစ်လို့ယေရှုတော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့ဖွင့်ဟမယ့်နှုတ်ကပတ်တော်မှာဘုရားရှင်ကောင်းကြီးပေးပါနှုတ်ကပတ်တော်အားဖြင့်စကားပြောပါသွန်သင်ပါအသက်တာအသီးသီး၌တိဆောက်ဆရာနဲ့ကောင်းကြီးမင်္ဂလာဖြစ်စေပါလက်တော်ထဲမှာနှုတ်ကပတ်တော်ကြားနာခြင်းအားဖြင့်သားတို့အတူတူကကိုရောကိုကိုးကွယ်မဲ့အမှုရာကိုလက်တော်၌ဆက်ကပ်တဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ဆက်ကပ်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်စစ်မှုသည်ဘုရားသခင်တာဆိုတဲ့ခေါင်းစဉ်နဲ့2022အတွက်ကြိုတင်ပြင်ဆင်မှုပြုတဲ့အနေနဲ့ကျွန်တော်နှုတ်ကပတ်တော်ကိုကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်လောကမှာပြောစမှတ်စကားရှိပါတယ်အဲ့ဒါပဲဆိုရင်ဘဝဆိုတာတိုက်ပွဲလူဘဝအသက်တာဟာစစ်ပွဲကြီးတစ်ပွဲနဲ့တူတယ်ကျွန်တော်တို့အတိတ်ကာလတုန်းကကဘာပေါ်မှာနာမည်ကြီးတဲ့လူတွေမြောက်များစွာဟလာဆုံးရှုံးခဲ့တဲ့ကမ္ဘာစစ်ပွဲကြီးတွေပထမကမ္ဘာစစ်တို့ဒုတိယကမ္ဘာစစ်တို့ကမ္ဘာပေါ်မှာဖြစ်ပွားခဲ့ပါတယ်ပထမကမ္ဘာစစ်ဟာစစ်ပွဲတစ်ပွဲဖြစ်ပါတယ်ဒါပေမဲ့ပထမကမ္ဘာစစ်ဆိုတဲ့စစ်ပွဲတစ်ပွဲဟာ
တိုက်ပွဲငယ်ပေါင်းနော်မြို့ထဲမှာလမ်းပေါ်မှာမြစ်ချောင်းအင်းအိုင်တွေထဲမှာဝေဟင်မှာရေပြင်မှာနော်တိုက်ပွဲတွေထောင်နဲ့ချီတဲ့တိုက်ပွဲတွေမြောက်များစွာစုပေါင်းထားတဲ့စစ်ပွဲကြီးတစ်ပွဲဖြစ်ပါတယ်အလားတူပဲဒုတိယကမ္ဘာစစ်ဆိုတဲ့စစ်ပွဲဟာလေတိုက်ပွဲတည်တည်လေးပေါင်းမြောက်များစွာနဲ့နော်လူတောင်းချီပါဝင်တဲ့တိုက်ပွဲတွေရှိမယ်လူထောင်ချီပါဝင်တဲ့တိုက်ပွဲတွေရှိမယ်လူရာကနန်းလားဆယ်ကနန်းလားနော်ဒါတွေဟလာအနေနဲ့အရရက်မှာနော်မဟာမိတ်တပ်တွေနဲ့ဒီဖြစ်စစ်နာဇီတွေမှအစနော်ဂျပန်တွေနော်ဒီလိုတိုက်ခိုက်တဲ့ဟလာထောင်ပေါင်းများစွာသောတိုက်ပွဲတွေပေါင်းတဲ့အခါမှာဒုတိယကမ္ဘာစစ်ဆိုပြီးတော့မှဖြစ်လာတာဖြစ်ပါတယ်ကျွန်တော်တို့ရဲ့ဘဝအသက်တာအနေနဲ့ဆိုရင်တော့မိခင်ဝမ်းကကျွတ်ပြီးတော့မှလောကထဲကိုကျွန်တော်စတင်ချင်းနှင်းဝင်ရောက်တဲ့အချိန်ကနေစပြီးကျွန်တော်တို့ဟာဘဝရဲ့စစ်ပွဲထဲကိုကျွန်တော်တို့ရောက်ရှိလာတာဖြစ်ပါတယ်မိတ်ဆွေပဲဖြစ်ဖြစ်ကျွန်တော်ပဲဖြစ်ဖြစ်ဘဝရဲ့စစ်ပွဲတွေကိုကျွန်တော်တို့နေတူပါကျွန်တော်တို့ရင်ဆိုင်နေရတာဖြစ်ပါတယ်เนาะဆော့ဆော့တတိခံချက်တွေကြားတယ်2021မှာเนาะကျွန်တော်ကိုယ်တိုင်ရဲ့မိသားစုတွေပင်လည်းဒီကျန်းမာရေးတိုက်ပွဲပေါ့ကိုဗစ်နဲ့ကျွန်တော်တို့ဖြတ်သန်းခဲ့ရတယ်เนาะဒီရက်20လောက်အတွင်းမှာနေမှန်းမသိเนาะညမှန်းမသိကျွန်တော်ဆိုအိတ်ပဲအိတ်နေတာเนาะဆေးတောက်မဲ့အချိန်ကျွန်တော်ဇနီးတဲ့ခွန်တို့ရင်ဆေးတောက်တယ်ပြီးရင်ပြန်အိတ်တယ်ဆေးတောက်တယ်ပြန်အိတ်တယ်ဟိုလူကဟိုသေးတော့မသေးဘူးဒါပေမဲ့အသေးကောင်တစ်ကောင်ကဲ့သို့เนาะစားမဲ့အချိန်မှာစားတယ်ဘာမှန်းတော့မသိရက်ဒီရက်ဆွဲဒါပေမဲ့ကျွန်တော်တခုတော့ကျေးဇူးတော်ချီးမွမ်းတာတရားဟောရမယ့်အချိန်ကျွန်တော်ပုံမှန်ဟောနေတယ်တနင်္လာနေ့เนาะကျွန်တော်ဇတာပတိနေ့နောက်ကျွန်တော်တို့ဆရာ၄ဦးလုပ်နေတဲ့ဒီဩဝါဒဆွေးနွေးခန်းကျွန်တော်ပါတယ်အင်္ဂါနေ့အစည်းအဝေးကျွန်တော်ပါတယ်တခြားအဲ့ဒါပြီးဆိုကျွန်တော်အိပ်ပြီเนาะစံလေးအစီအစဉ်တရားဟောပြီးကျွန်တော်အိပ်ရပေါ်မှာပဲเนาะဒီကဲကျမ်းမာရေးတိုက်ပွဲတစ်ပွဲเนาะကျွန်တော်ဖြစ်ကာစားမှာ online ကနေတဆင့်ဒီရောက်လမ်းမှာရှိတဲ့ကျမ်းမာရေးဝန်ထမ်းတွေနဲ့ကျွန်တော်ချိတ်ဆက်တဲ့အခါမှာတို့ကကျွန်တော်အသက်ကိုမေးတယ်เนาะကျွန်တော်ရဲ့ကိုယ်အလေးချိန်မှအစเนาะကျွန်တော်ယောဂဖြစ်တဲ့လက္ခဏာတွေတို့ကလည်းအားပေးရှာတယ်ဗျဘာအားပေးလဲဆိုတော့အခုအခြေအနေတော့ကောင်းနေတယ်ဒါပေမဲ့အခုအခြေအနေကအတီးပြုတ်လို့မရဘူးတဲ့ဆိုးလာမှာကနောက်9ရက်တဲ့နောက်9ရက်ကိုစောင့်ကြည့်ပါလွယ်တော့မလွယ်ဘူးနော်တရက်ကဟာဘယ်တော့များအောက်ဆီဂျင်ကျမလဲဘယ်တော့များအသက်ရှူကြလာမလဲဆိုပြီးတော့မှလူအနေနဲ့ဆိုရင်တော့ရင်ထိတ်နေပဲကျွန်တော်တို့နေ့ရက်ကာလတွေကိုဖြတ်ကျော်ခဲ့တာဖြစ်ပါတယ်ဒါကျေးဇူးတော်ကြောင့်ဘုရားသခင်ကလည်းအမှုတော်မြတ်ထဲမှာဆက်ပြီးတော့မှဟာလာခိုင်းမဲ့တာဝန်တွေရှိသေးတဲ့အတွက်ကြောင့်ကျွန်တော်ရဲ့အသက်ဝင်ကြီးကိုမရုပ်သိမ်းသေးပဲနဲ့နော်တာဝန်ပြီးဆုံးသွားတဲ့သူတွေကတော့ကိုစီအိမ်တော်ပြန်သွားပြီမဲ့ကျွန်တော်နဲ့ကျွန်တော်မိသားစုကတော့နော်ကျွန်တော်ရဲ့အသင်းတော်ထဲမှာကိုဗစ်ဖြစ်ပြီးတော့ပြန်လည်ရှင်သန်ခွင့်ရခဲ့တဲ့ညီကောင်မောင်နှမတွေကတော့ဖျားခိုင်းတဲ့အလုပ်တွေကြံနေသေးတဲ့အတွက်ကြောင့်ကျွန်တော်တို့ကဆက်ပြီးတော့မှရှင်သန်နေတာဖြစ်ပါတယ်မှန်ပါတယ်လူဘဝဟာတိုက်ပွဲတစ်ပွဲဖြစ်တယ်နော်လူသက်တမ်း85နှစ်ဟာစစ်ပွဲကြီးတစ်ပွဲဆိုရင်အပတ်တိုင်းလားလတိုင်းလားနော်ကျွန်တော်တို့နှစ်တိုင်းလားကျွန်တော်ရင်ဆိုင်နေရတဲ့တိုက်ပွဲတွေရှိပါတယ်ဘယ်လိုတိုက်ပွဲတွေလဲပညာရေးစီးပွားရေးနော်နိုင်ငံရေးကျန်းမာရေးအိမ်တောင်ရေးဆိုတဲ့နော်အမှထပ်ပေါင်းရင်အများကြီးဟိုထပ်ထည့်လို့ရတယ်အများကြီးတိုက်ပွဲတွေအဲ့တိုက်ပွဲတွေကဘယ်လိုတိုက်ပွဲတွေလဲဆိုရင်အပြင်တိုက်ပွဲဖြစ်ပါတယ်နော်ပညာရေးတိုက်ပွဲဒါအပြင်တိုက်ပွဲတစ်ပွဲပဲစီးပွားရေးတိုက်ပွဲနိုင်ငံရေးကျန်းမာရေးဒါတွေကအပြင်တိုက်ပွဲဖြစ်တယ်အဲ့ဒီအပြင်တိုက်ပွဲတွေကြောင့်ကျွန်တော်တို့ကဘာဖြစ်လဲဆိုနှလုံးသားထဲမှာနော်စိုးရိမ်မှုတွေစိတ်ပြတ်မှုတွေစိတ်အားငယ်မှုတွေစိတ်တက်ကြမှုတွေစိတ်သောကရောက်မှုတွေစိတ်ကုန်မှုတွေအဲ့ဒါခံစားရတယ်အဲ့ဒါကအတွင်းတိုက်ပွဲဖြစ်ပါတယ်ဒီတိုက်ပွဲနှစ်ပွဲကအများတန်းတွဲနေတယ်နော်အပြင်တိုက်ပွဲလာပြီးဟေ့ဆိုရင်မကြဘူးကြာကျွန်တော်အတွင်းတိုက်ပွဲပါခံစားရတယ်မကြမ်းမာရေးပြဿနာဖြစ်တာခန္ဓာကိုယ်မှာဗျာနော်ကျွန်တော်တို့ကိုပူတာတွေချောင်းဆိုးတာတွေအနှံ့ပြောက်တာတွေသူများမြင်လို့ရတယ်ဒါအထဲမှာဖြစ်နေတဲ့ငါသေများသေမလားငါဒီတောင်ကိုမှကြော်နိုင်ပါမလားဆိုတဲ့စိုးရင်စိတ်ကတော့ပတ်ဝန်းကျင်ကမြင်ချင်မှမြင်မယ်ကာယကံရှင်ကိုယ်တိုင်ပဲသိမယ်ဗျာဒါအတွင်းတိုက်ပွဲဒါကြောင့်အပြင်တိုက်ပွဲနဲ့ပဲရင်ဆိုင်ရအတွင်းတိုက်ပွဲနဲ့ပဲရင်ဆိုင်ရကျွန်တော်ဘာလုပ်အပ်လဲဆိုလို့ရှိရင်ဒီတိုက်ပွဲတွေကိုကျွန်တော်အောင်မြင်စွာကြော်ဖြတ်ဖို့အမတန်မှအရေးကြီးတာဖြစ်ပါတယ်ဒါကြောင့်အခုကျွန်တော်တို့ဒီအစီအစဉ်ထဲမှာဆိုရင်ကျွန်တော်ထက်အသက်ငယ်တဲ့သူတွေတော့ပါတာကျွန်တော်အားရတယ်ဗျเนาะဒီမှာကျွန်တော်ထက်ငယ်တဲ့သူတွေရှိတယ်ကျွန်တော်ပြပမှာအမှုတော်သွားဆောင်တဲ့နေရာမှာဆိုရင်အဲ့ဒီအသင်းတော်မှာကျွန်တော်ကအသက်အကြီးဆုံးဖြစ်နေတယ်ကျွန်တော်ကအသက်အကြီးဆုံးအားလုံးကျွန်တော်ထက်ငယ်တယ်เนาะ40 39ဟာကျွန်တော်ထက်အကုန်ငယ်တယ်အဲ့ရဇုံတွဲအတွဲ20လောက်ကကျွန်တော်ထက်ငယ်တဲ့ညီငယ်ညီမငယ်တွေပဲအသင်းတော်ဥက္ကဋ္ဌပဲဖြစ်ဖြစ်အတွင်းမှုပဲဖြစ်ဖြစ်ဒီပိတ်သက်ထဲမှာဆိုကျွန်တော်ထက်ကြီးတဲ့သူကကျွန်တော်ထင်တယ်
ပမာဏတစ်ခုရှိမယ်ပြီးကျွန်တော်နဲ့မတ်ကျဲတို့လို့ပေါ့နော်အရွယ်မတိမ်မရင်ဆရာခူရေးတို့လို့ရှိမယ်ဆရာဆေးထိတ်တို့လို့ရှိမယ်ပြီးကျွန်တော်ထက်ငယ်တဲ့အုပ်စုတစုရှိမယ်နော်အရန်ငယ်တဲ့ကျွန်တော်တို့ရဲ့သားသမီးအုပ်စုပေါ့ဆိုတော့လူတက်တန်းအရာအသက်ကြီးတဲ့သူလည်းအသက်ကြီးတာနဲ့အလျောက်အသက်ကြီးတဲ့လူတွေတော့ကျွန်တော်မြင်ပါတယ်နော်ကျမကြီးတိုက်ပွဲရောအများဆုံးတိုက်ရပါလိမ့်မယ်ကလေးတွေဆိုရင်တော့ပညာရေးတိုက်ပွဲပေါ့နော်အခုဆိုရင်ပညာသင်ဖို့အခွင့်အလန်းမတာတဲ့အတွက်ကြောင့်တချို့ဆိုရင်အိမ်ထဲမှာပဲ online class တွေတက်နေရတယ်ဒါလည်းပညာရေးတိုက်ပွဲပဲနော်ကျွန်တော်သားငယ်လေးဆိုရင်သူလည်းရုန်းကန်နေရတာပဲနေတူပေါ့နော်သူမှမြန်မာစာအခက်ခဲရှိတယ်နော်အဲ့ဒါဆိုသူတော်တော်လေးသူ့အတွက်လည်းတော်တော်လေးခက်တယ်နော်မြန်မာစာဆိုသူကလုံးဝမကြိုက်ဘူးသူမဖတ်တတ်တော့ကျွန်တော်တို့ပဲလာဖတ်ခိုင်းတယ်ဆိုတော့ဒါလည်းသူ့အတွက်တိုက်ပွဲပဲနော်သူအိမ်စာလုပ်ရတာနော်သူ့အမေကအတန်ထွက်လေးတွေပြောပြတယ်နော်အဲ့ဒါလေးကိုသူအမှန်လိုက်ရွေးရတယ်ဆိုတော့ကျွန်တော်ပြောချင်တာကဒါကပြောမယ်ဆိုရင်ကလေးသူငယ်တယောက်ရဲ့ပညာရေးတိုက်ပွဲပေါ့နောက်တချို့သားသမီးတွေရှိတဲ့သူတွေအိမ်အောင်ပဲရှိတဲ့သူတွေကတော့အိမ်အောင်ရေးတိုက်ပွဲပေါ့နော်ကိုအိမ်အောင်ရှင်မနဲ့အစင်မပြေတာလားနော်အိမ်အောင်ရှင်ခင်မုန်းတဲ့နဲ့အစင်မပြေတာသားသမီးတွေနဲ့မိဘနဲ့အစင်မပြေတာလားဒါတွေလည်းပြောမယ်ဆိုရင်အိမ်အောင်ရေးတိုက်ပွဲအင်ဒိုရေးတိုက်ပွဲကျွန်တော်မြင်တာချီဆောင်ချင်းနေ့ရက်မရောက်မချင်းကျွန်တော်ဘုံတော်မဝင်မစားမချင်းဒီတိုက်ပွဲတွေကကျွန်တော်တို့နေတူကရင်ဆိုင်နေရမှာဖြစ်ပါတယ်။ဒါကြောင့်ဒီတိုက်ပွဲတွေနဲ့ရင်ဆိုင်တဲ့အခါမှာကျွန်တော်နှုတ်ကပတ်တော်အဖြစ်အားပေးချင်တာကကျွန်တော်တို့နဲ့အတူဒီဘဝတိုက်ပွဲတွေကိုတာဝန်ယူပေးတဲ့620အပိုင်ငယ်15မှာစစ်မှုသည်တင်တို့တာမဟုတ်ငါအတာလို့ပြောတဲ့ဘုရားသခင်ဟာကျွန်တော်တို့နဲ့အတူဒီစစ်ပွဲတွေဒီတိုက်ပွဲတွေကိုတိုက်ပေးဖို့ရန်အစဉ်သင့်ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဖျက်ရှင်နာမှာတာရေးပုံကြည့်ပါစေဘာလို့လဲဆိုရင်ဒီဖခင်ဟာနံပါတ်1တစ်ချက်အနေနဲ့စစ်မှုကိုပိုင်တဲ့ဖခင်သခင်ဖြစ်ပါတယ်ကျမ်းစာကိုကျွန်တော်ကြည့်တဲ့အခါမှာကျွန်တော်အသေးစိတ်တော့မဖတ်တော့ပါဘူးခရစ်ယာန်ဝါကျမ်းခန်းကြီး15အပိုင်းငယ်3ယေရမိအနာဂတိကျမ်းခန်းကြီး20အပိုင်းငယ်17မှာတမန်ကျမ်းစာတော်မြတ်ကဘာဖော်ပြလဲဆိုရင်ကျွန်တော်တို့ကိုးကွယ်ခိုလုံတဲ့ဖခင်ဟာစစ်သူရဲ့အားကြီးသောသူရဲ့ဖြစ်တယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါတယ်ဖျက်ရှင်နာမှာတာရေးပုံကြည့်ပါစေဒါကြောင့်ကျွန်တော်အားပေးချင်တာကဘဝရဲ့တိုက်ပွဲတွေကိုမိတ်ဆွေမကြောက်ပါနဲ့ဘာလို့လဲကျွန်တော်တို့ကိုးကွယ်တဲ့ဖခင်သခင်ကိုယ်တိုင်ကစစ်တိုက်ရတာကိုဝါသနာပါတဲ့ဖခင်စစ်မှုစီရင်နဲ့ပတ်သက်ရင်တာဝန်ယူတဲ့ဖခင်တာဝန်ယူမှုတာဝန်ခံမှုရှိတဲ့ဖခင်ဆိုတာကျွန်တော်ဒီနေ့အားပေးချင်တာဖြစ်ပါတယ်ဒါကြောင့်ဖခင်သခင်ဟာစစ်သူရဲ့ဖြစ်တယ်ပြီးတော့ရာဇဝင်ကျုပ်ဒုတိယဆောင်ဆော့လည်းကျွန်တော်ဖတ်ပြီးသွားပါပြီခန်းကြီး20ပိုက်ငယ်15မှာဖခင်သခင်ဟာစစ်သူရဲ့ဖြစ်ယုံညတာမကဖခင်သခင်ဟာစစ်မှုကိုတာဝန်ယူပေးနေတဲ့ဖခင်ရှင်ဖြစ်တယ်။ဖျက်မြတ်14အပိုက်ငယ်14အရာဖခင်သခင်ဟာစစ်မှုကိုတာဝန်ယူတဲ့ပြရုပ်တစ်ခုအနေနဲ့မလုပ်ပေးလဲကျွန်တော်တို့ဘက်ကနေကျွန်တော်တို့အတွက်စစ်တိုက်ပေးနေတဲ့ဖခင်ရှင်ဖြစ်ပါတယ်။ဣသေလလူမျိုးကိုလာပြီးအနှောက်ယှက်ပေးတဲ့နော်အေဂုတ်တုစစ်တပ်ကိုဣသေလလူမျိုးကိုစားဣသေလလူမျိုးဘက်ကနေဣသေလလူမျိုးအတွက်ဘုရားသခင်ဘာလုပ်ပေးခဲ့လဲစစ်တိုက်ပေးခဲ့တယ်ဒါကျွန်တော်ကိုးကွယ်တဲ့ဘုရားစစ်သူရဲ့ဖြစ်တဲ့စစ်မှုကိုတာဝန်ယူယုံညတာမကစစ်တိုက်ပေးတဲ့ဘုရားဖြစ်တယ်တရားဟောကျမ်းခန်းကြီး3ပိုက်ငယ်22အရာဆိုဘုရားကစစ်တိုက်ပေးယုံတာမကဘဝရဲ့တိုက်ပွဲကိုရင်ဆိုင်နေရတဲ့ကျွန်တော်တို့ကိုနဘေးကနေအတူပါရှိပြီးစစ်ကူပေးနေတဲ့ဘုရားလည်းဖြစ်တယ်နောက်တစ်ချက်ကဓမ္မရာဇဝင်ပထမဆောင်ခန်းကြီး7ပိုက်ငယ်40အရာကျွန်တော်ကိုးကွယ်တဲ့ဘုရားဟာစစ်မှုကိုပိုင်တဲ့ဘုရားရှင်လည်းဖြစ်ပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေဘာလို့ကျွန်တော်အဲ့လိုပြောရတာလဲကျွန်တော်မှတ်စုမှာတော့ကျွန်တော်၄ချက်လောက်ကျွန်တော်ဖော်ပြထားတယ်ဘုရားကစစ်မှုကိုဘလောက်တောင်ပိုင်လဲဆိုရင်ယောရှုမတ်စာခန်းကြီး6မှာခါနန်ပြည်ထဲမှာပထမဆုံးတိုက်တဲ့တိုက်ပွဲဖြစ်တဲ့ယေရုခေါမြို့တိုက်ပွဲအဲ့တိုက်ပွဲကိုဘုရားသခင်တိုက်တဲ့အခါမှာဘုရားသခင်ဘာလုပ်လဲဣသေလလူမျိုးတွေကိုတရက်မှာတစ်ကြိမ်ပထမ6ရက်မှာ6ကြိမ်ပတ်ခိုင်းတယ်9ရက်မြောက်တဲ့နေ့တရမမြောက်တဲ့နေ့မှာ9ကြိမ်ပတ်ခိုင်းပြီးတော့ယေဘရဟိများကတဘိုးကိုရှေသောတန်နဲ့မှုတ်ပြီးဣသေလပိသတ်ကကျေသောတန်နဲ့ကြွေးကြော်တဲ့အခါမှာမြို့ရိုးသည်အကုန်စင်ပြိုလဲတယ်လို့ပြောပါတယ်ဒါကယေရိခေါမြို့ကိုဘုရားသခင်စစ်တိုက်တဲ့ပုံစံကတစ်မျိုးဖြစ်ပါတယ်ကဲဒုတိယမြို့ဖြစ်တဲ့အာယိမြို့တိုက်တဲ့အခါမှာယောရှုမတ်စာခန်းကြီး8မှာတော့ဘာလုပ်လဲမြို့ရှိမှာအဖွဲ့တစ်ဖွဲ့ကအယောင်ပြစစ်တိုက်ပြတယ်ပြီးတော့စစ်ရှုံးခြင်းဟန်ဆောင်ပြီးထွက်ပြေးတယ်အဲ့ချိန်မှာတစ်ဖွဲ့ကအာယိမြို့ရဲ့အနောက်မှာကင်းထိုးပြီးတော့မှချတယ်နော်
ထွက်ပြေးခြင်းဟန်ဆောင်ပြီးထွက်ပြေးတဲ့အဖွဲတွေနောက်ကိုအာအီမြို့သားတွေကလိုက်ရင်းနဲ့မြို့နဲ့ဝေးမမသိဝေးကွာမမသိကွာတဲ့အခါမှာမြို့နောက်မှာကင်းပုံဝင်နေတဲ့ဣသေလစစ်တပ်တွေကယေရီခေါမြို့အာအီမြို့ကိုဝင်တိုက်ပြီးတော့မှဘာလို့လဲဆိုရင်မြို့ကိုမီးရှို့တာဖြစ်ပါတယ်အရှိကပြေးခြင်းဟန်ဆောင်ရှုံးခြင်းဟန်ဆောင်တဲ့အဖွဲကမြို့ထဲကမီးလုံးတက်တာကိုမြင်တဲ့အခါမှာနောက်လှန်တိုက်ပြီးတော့မှအာအီမြို့ကိုသိမ်းပိုက်တာဖြစ်ပါကျွန်တော်ပြောချင်တာစစ်တိုက်တဲ့လူကဒီလူပဲလေယောရှုနဲ့ဣသေလစစ်သားတွေပဲဒါပေမဲ့စစ်တိုက်တာနဲ့ပတ်သက်ပြီးဘုရားသခင်ရဲ့ညွှန်ကြားချက်ကမတူတော့ဘူးမြို့တစ်မြို့ကိုတော့ပတ်ပါလို့ပြောတယ်မြို့တစ်မြို့ကိုတိုက်တဲ့အခါမှာတော့ကင်းပုံဝစ်ပါလို့ပြောတယ်ကျွန်တော်ပြောချင်တာကျွန်တော်တို့ကိုးကွယ်တဲ့ဘုရားဟာစစ်မှုကိုပိုင်တဲ့ဘုရားဖြစ်တယ်ဒါကြောင့်မိတ်ဆွေရဲ့အနာဂတ်ကျွန်တော်ရဲ့အနာဂတ်မှာတိုက်ရမယ်ဘဝတိုက်ပွဲတွေကိုဘယ်လိုဘယ်နည်းဘယ်ပုံစံနဲ့ဘလို့အောင်မြင်ပိုင်နိုင်တိုက်ရမလဲဆိုတာကိုသူကကျွန်တော်တယောက်ချင်းစီမတူညီတဲ့ဘဝတိုက်ပွဲတွေကိုရင်ဆိုင်တဲ့ကျွန်တော်တယောက်ချင်းစီကိုအသေးစိတ်တိကျတဲ့စစ်နည်းဗျူဟာတွေသူကပို့ချပေးနိုင်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်နောက်တစ်ခုကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာနော်ဘုရားသခင်ကဒီယောရှုမှတ်စာမှာဆိုရင်ဘုရားသခင်ကမိုးသီးနဲ့စစ်တိုက်တယ်နော်ကျွန်တော်တို့အဲ့ဒါကျမ်းစာလေးကျွန်တော်ဖတ်ပြမယ်ကျွန်တော်ယောရှုမှတ်စာယောရှုမှတ်စာကျွန်တော်အခန်းကြီး10လောက်ကနေကျွန်တော်ဖတ်ပြခြင်းပါတယ်အပိုင်းငယ်9လောက်ကနေကျွန်တော်ဖတ်ပြမယ်ယောရှုသည်လည်းစစ်မှု၌ကျင်လည်တော်သူခွန်အားကြီးတော်သူအပေါင်းနှင့်တကွဂိလကာလမြို့မှတက်သွား၏ထာဝရဘုရားကလည်းသူတို့ကိုမကြောက်နှင့်တင်းလက်နိုင်ငံအပ်မည်တင်းရှိမှလူတစ်စုံတစ်ယောက်မျှမခံမရနိုင်ဟုယောရှုအားမိန့်တော်မူ၏ထာဝရဘုရားသည်သူတို့ကိုဣသရေလအမျိုးရှိမှရှုံးစေ၍ဂိဘောင်မြို့အနားမှာကြီးစွာသောလောက်ကျန်ခြင်းအဖြစ်တိုက်၍ဘေသောတို့မြို့သို့သွားသောလမ်း၌လိုက်လက်အာဇေကာမြို့မက်ကာဒါမြို့တိုင်အောင်လောက်ကျန်ကြ၏အထူးသဖြင့်ပိုင်းငယ်7မှာထိုသူတို့သည်ဣသေလလူတို့ရှေ့မှပြေး၍ဘေသောတို့မြို့သို့ဆင်းသွားရာတွင်ထာဝရဘုရားသည်မိုးကောင်းကင်မှကြီးစွာသောမိုးသီးကိုအာဇေကာမြို့တိုင်အောင်သူတို့ပေါ်၌ချတော်မူ၏သူတို့သည်ဣသေလလူတို့၏ဓာကြောင့်သေသည်ထက်မိုးသီးကြောင့်သာ၍သေကြ၏မတွေ့ရနော်စစ်မှုကိုပိုင်သောဘုရားသည်ယောရှုရွေးချယ်ထားတဲ့အားကြီးတဲ့စစ်သူရဲတွေစစ်မှုစည်းရေးမှာကျွမ်းကျင်တဲ့စစ်သူရဲတွေကိုအသုံးပြုပြီးစစ်ပွဲကိုအောင်နိုင်အောင်ဘုရားသခင်ကမလုပ်ဘဲနဲ့ကောင်းကင်ကနေဘုရားသခင်ကမိုးသီးအဖြစ်စစ်ကူတယ်ဆိုတာကျွန်တော်တွေ့ရတယ်။နောက်တရားသူကြီးမဆာခန်းကြီး9မှာကျွန်တော်ကြည့်ရင်ဘုရားသခင်ကကျယ်နဲ့စစ်တိုက်တယ်ဗျ။နော်ကျယ်နဲ့အဲ့ဒီခေတ်တုန်းကကောင်းကင်မှာရှိတဲ့ကျယ်တွေရဲ့ရွေ့လျားမှုကိုကြည့်ပြီးတော့မှအရက်မျက်နာတွေကိုညဘက်အခါမှာနော်ဒီစစ်တိုက်တဲ့သူတွေကပိုင်းခြားနားလည်ပြီးတော့မှသူတို့ကစစ်တိုက်တာဖြစ်တယ်ကျွန်တော်မြင်ပါတယ်ခါနန်အမျိုးသားတွေနဲ့ဒေဘောရာတို့စစ်တိုက်တဲ့အခါမှာကောင်းကင်မှာရှိတဲ့ခြေတွေရဲ့တည်ရှိမှုပုံစံတွေအားလုံးကိုဘုရားသခင်ကပြောင်းပြစ်လိုက်တဲ့အတွက်ကြောင့်ကျွန်တော်မြင်ပါတယ်တိတရဥဆောင်တဲ့ခါနန်စစ်တပ်တွေကအကုန်လုံးမျက်စိလဲကုန်တယ်နော်အရှိကိုအရှိမှန်းမသိအနောက်ကိုအနောက်မှန်းမသိကျွန်တော်ထင်တယ်သူတို့ချင်းချက်တဲ့အတိုင်းတောင်တက်တွေမြောက်တက်တွေအရှိတက်တွေအနောက်တက်တွေအားလုံးကအလွဲလွဲအချော်ချော်ဖြစ်ပြီးတော့မှဒေဘောရာနဲ့ဘာရက်တို့ရဲ့စစ်တပ်ရဲ့ခြေမုံချင်းကိုခါနန်မျိုးသားတွေခံလိုက်ရတယ်ဘုရားသခင်ကကောင်းကင်ကကျယ်နဲ့စစ်တိုက်တယ်ပြီးတော့ဘာနဲ့တိုက်သေးလဲဓမ္မရာဇဝင်ပရမဆောင်မှာဆိုရင်ဒီကျွန်တော်ဖတ်ပြမယ်နော်ရှင်မွေလလက်ထက်မှာဆိုရင်ဘုရားသခင်ကမိုးကြိုးနဲ့နော်မိုးချင်းပြီးတော့ဘုရားသခင်ကစစ်တိုက်တာဖြစ်ပါတယ်ကျွန်တော်ဓမ္မရာဇဝင်ပထမဆောင်မှာကျွန်တော်တို့အတူတကွကျွန်တော်တို့ကြည့်ဖို့ဖြစ်ပါတယ်ကျွန်တော်အဲ့ကျမ်းစာလေးကိုအားလုံးအတူတကွကြားနာဖို့ကျွန်တော်ဖတ်ပြချင်ပါတယ်ဓမ္မရာဇဝင်ပထမဆောင်အခန်းကြီး9အပိုင်းငယ်10မှာနော်လိုအပ်တဲ့ပိုင်းလေးပဲထာဝရဘုရားသည်ထိုနေ့၌ဖိလိတိလူတို့အပေါ်မှာပြင်းစွာမိုးချုံစေ၍သူတို့တက်ကိုဖျက်တော်မူသဖြင့်ဣသေလအမျိုးရှေ့မှာရှုံးကြ၏တကယ်တော့မိုးချုံတယ်လို့ပြောတဲ့အခါမှာဖိလိတိစစ်တပ်ပေါ်မှာမိုးကြိုးတွေကိုဘုရားသခင်ကပြစ်ချခိုင်းတာတက်ပြတ်သွားတယ်ဒါကျွန်တော်ကိုးကွယ်တဲ့ဘုရားကစစ်မှုကိုပိုင်တယ်နော်ဘယ်နေ့မှာမိုးသီးနဲ့စစ်တိုက်ရမလဲဘယ်နေ့မှာကျယ်နဲ့စစ်တိုက်ရမလဲနော်ဘယ်နေ့မှာတော့မိုးချင်းပြီးစစ်တိုက်ရမလဲဘုရားသခင်ကသိတယ်ဘယ်တိုက်ပွဲမှာတော့မြို့ကိုပတ်ရမယ်ဘယ်တိုက်ပွဲမှာတော့ကင်းဘုံဝေ့ရမယ်ဘုရားရှင်ကအကုန်သိတယ်နောက်ကျမ်းစာမှာကျွန်တော်ကြည့်တဲ့အခါမှာဘာတွေ့ရသေးလဲနော်ဒီဓမ္မရာဇဝင်ဒုတိယဆောင်အခန်းကြီး9မှာဆိုဒါဝိဒ်ဘုရင်ဖြစ်လာတဲ့အခါမှာဖိလိတိစစ်တပ်ကဒါဝိဒ်ကိုလာတိုက်တယ်ပထမတိုက်ပွဲဘုရားသခင်ရဲ့မဆာမှုနဲ့ဒါဝိဒ်က
205မှာဖိလိတီစစ်တပ်ကိုနိုင်သွားတယ်နောက်မကြဘူးဗျနောက်ဖိလိတီစစ်တပ်ဟာပထမစစ်ပွဲတုန်းကလာစုဝေးတဲ့ရေဖိတိန်ရက်မှာဒုတိယအကြိမ်လာစုဝေးတယ်ကျွန်တော်ပြောချင်တာရန်သူလဲတူတယ်ရန်သူစုဝေးတဲ့နေရာလဲတူတယ်ဒါပေမဲ့ရန်သူကိုစစ်တိုက်တဲ့စစ်နီးဗျူဟာမတူတော့ဘူးဗျဒုတိယတိုက်ပွဲမှာဘုရားသခင်ကဒါဝိဒ်ကိုပါညွှန်ကြားလဲတဲ့မတက်နဲ့ရန်သူရဲ့နောက်ကနေဆက်ဝိုင်းပုံစံဝိုင်းပြီးတော့တိုက်လို့ပြောတယ်ကျွန်တော်မြင်ပါတယ်ဘုရားသခင်သာဒါဝိဒ်ကိုမညွှန်ကြားရင်ဒါဝိဒ်ကနီလန်ဟောင်းအတိုင်းရန်သူအမျိုးသားလဲတူတယ်ရန်သူလာစုတဲ့နေရာဒေသကလည်းရေဖိတိန်ရိုက်ဆိုတော့ကျွန်တော်မြင်ပါတယ်သူဘာလုပ်မလဲဆိုရင်အရင်တုန်းကလိုပဲရန်သူနဲ့မျက်နှာချင်းဆိုင်သူရင်ဆိုင်ပြီးတိုက်မဲ့အနေထားဖြစ်ပါတယ်ဒါပေမဲ့ဘုရားသခင်ကဒါဝိဒ်ကိုတက်မတိုက်နဲ့ရန်သူရဲ့အနောက်ကနေစောက်ဝိုင်းပုံစံမျိုးပေါ့နော်ပစောက်လိုပုံစံမျိုးဝိုင်းပြီးတော့တိုက်လို့ပြောတဲ့အခါမှာအဲ့တိုက်ပွဲမှာဒါဝိဒ်တို့စစ်နိုင်တာဖြစ်ပါတယ်ကျွန်တော်မြင်ပါတယ်ဖယားသခင်ရဲ့စင်နီးဗျူဟာကိုဒါဝိဒ်ကသဘောမပေါက်ဘဲနဲ့အတိတ်ကာလအတွေ့အကြုံကိုအားကိုးပြီးတိုက်မယ်ဆိုရင်ကျွန်တော်မြင်ပါတယ်ဒါဝိဒ်ဧကန်မုတ်ချအဲ့တိုက်ပွဲမှာရှုံးမှာဖြစ်ပါတယ်ဒါကျွန်တော်ပြောချင်တာ2021မှာဘဝတိုက်ပွဲတွေကိုကျွန်တော်အောင်မြင်ခဲ့တဲ့အတွေ့အကြုံတွေအများကြီးရှိပါလိမ့်မယ်ကောင်းပါတယ်အတိတ်ကာလအတွေ့အကြုံဆိုတာအရန်ကောင်းပါတယ်ဒါပေမဲ့အတိတ်ကာလအတွေ့အကြုံဘလောက်ပဲကောင်းအတိတ်ကာလမှာအောင်မြင်ခဲ့တဲ့အတွေ့အကြုံတွေဘလောက်ပဲရှိအနာဂတ်မှာရင်ဆိုင်ရမယ့်နေ့ရက်ကာလတွေအတွက်စစ်မှုကိုပိုင်တဲ့ဘုရားသခင်ရဲ့အကူအညီမယူရင်မရဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်အတွေ့အကြုံနဲ့မသွားပါနဲ့မိတ်ဆွေနော်မိတ်ဆွေမှာဘလောက်ပဲအတွေ့အကြုံကောင်းတွေရှိမိတ်ဆွေရဲ့အတွေ့အကြုံဟာအတွေ့အကြုံပဲဖြစ်တယ်နော်ဒါကြောင့်ကျွန်တော်ဖော်ပြပေးချင်တာကအတွေ့အကြုံကောင်းတွေအတွေ့အကြုံဟောင်းတွေပေါ်မှာအားကိုးတာထက်နေ့သက်နဲ့အတူရောက်ရှိလာမဲ့ဘုရားသခင်ရဲ့ညွှန်ကြားချက်အသစ်ဟလာလမ်းပြမှုအသစ်ဥဆောင်မှုအသစ်တွေကိုဝန်ခံပြီးတော့မှသွာလာအသက်ရှင်ဖို့ကျွန်တော်ဖော်ပြပေးချင်တာဖြစ်တယ်နောက်ဘုရားသခင်ကစစ်မှုကိုဘယ်လောက်ပိုင်လဲကျွန်တော်တို့ဓမ္မရာဇဝင်တတိယဆောင်ဓမ္မရာဇဝင်တတိယဆောင်အခန်းကြီး20မှာနော်ကျွန်တော်အဲ့ကျမ်းချက်လေးကိုတစ်ချက်လောက်ကျွန်တော်ဖတ်ပြခြင်းပါတယ်300အခန်းကြီး20မှာဣသေလရှင်မင်းအာဟတ်စစ်တိုက်တဲ့အခါမှာဖြစ်ခဲ့တဲ့အဖြစ်အပျက်လေးတစ်ခုဖြစ်ပါတယ်လိုအပ်တဲ့အပိုင်းလေးပဲကျွန်တော်ဖတ်ချင်ပါတယ်320အပိုက်ငယ်25ရှုံးသောမြင့်တက်ယထာတက်နှင့်အမျှများသောတက်ကိုခင်းကျင်းတော်မူပါလွင်ပြင်၌တိုက်၍ဆက်နိုင်ပါလိမ့်မည်ဟုရှောက်သောစကားကိုရှင်ပြန်သည်နားထောင်၍စီရင်လေ၏အပိုက်ငယ်28ဖျားသခင်လူတစ်ယောက်သည်ဣသေလရှင်ပြန်ထံသို့လာ၍သာရဖျားမိန့်တော်မူသည်ကားရှုရိလူတို့ကသာရဖျားသည်တောင်ကိုသာအစိုးရသောဖျားဖြစ်၏လွင်ပြင်ကိုအစိုးရသောဖျားမဟုတ်ဟုဆိုမိသောကြောင့်ထိုကြီးစွာသောအလုံးရင်အပေါင်းတို့ကိုတင့်လက်သို့ငါအပ်မည်ပထမတိုက်ပွဲမှာရှုရိစစ်တပ်ကိုဣသေလစစ်တပ်ကနိုင်သွားတယ်စစ်ရှုံးတဲ့ရှုရိစစ်တပ်ကဘာသုံးသက်လဲတောင်ပေါ်မှာတိုက်လို့ငါတို့ရှုံးတာဣသေလလူမျိုးတွေကိုးကွယ်တဲ့ဘုရားကတောင်ကိုအစိုးရတဲ့ဘုရားနောက်တစ်ချိန်စစ်တိုက်ရင်တောင်ပေါ်မှာမတိုက်တော့ဘူးမြေပြန့်မှာတိုက်မယ်လွင်ပြင်မှာတိုက်မယ်လွင်ပြင်မှာတိုက်ငါတို့ဆက်နိုင်ရမယ်လို့သူတို့စဉ်းစားတာဖြစ်ပါတယ်ဒါပေမဲ့စစ်မှုကိုပိုင်တဲ့ဘုရားကတောင်ပေါ်မှာလည်းဣသေလလူမျိုးရဲ့ရန်သူကိုအနိုင်ယူပြတယ်လို့လွင်ပြင်မှာလည်းအနိုင်ယူပြတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်တောင်နဲ့အလားတန်တူတဲ့နော်ခက်ခဲတဲ့တိုက်ပွဲတွေပဲဖြစ်လွင်ပြင်နဲ့အလားတန်တူတဲ့ဘဝရဲ့လွယ်ကူချုံးမွေ့ပါတယ်လို့ကျွန်တော်တို့တွက်ဆထားတဲ့တိုက်ပွဲတွေကိုပဲဖြစ်ဖျားရှင်ကပိုင်နိုင်ဟာလာတာဝန်ယူနိုင်စွမ်းရှိတယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့အဓိကဇက်ကောင်အနေနဲ့ကျွန်တော်ဖော်ပြချင်တဲ့ကျွန်တော်တို့ဒီအာသမင်းရဲ့အသက်တာကိုကြည့်တဲ့အခါမှာ600အခန်းကြီးနော်အပိုက်ငယ်14မှာသူ့အကြောင်းကိုတွေ့ရမှာဖြစ်ပါတယ်614မှာနော်ယူဒရှင်ပြန်ဒီထဲမှာအာသဟာမင်းကောင်းမင်းမြတ်တစ်ပါးဖြစ်ပါတယ်။တမန်ကျမ်းစာမှာဗာတွေ့ရလဲဆိုရင်သူဘယင်ဖြစ်လာတဲ့ဒီပထမ10နှစ်တာကာလအတွင်းမှာတိုင်းပြည်ဟာငြိမ်းချမ်းတယ်လို့တမန်ကျမ်းစာဖော်ပြပါတယ်။အဲတိုင်းပြည်ငြိမ်းချမ်းတဲ့ကာလအတွင်းမှာသူဘာတွေလုပ်လဲကျွန်တော်ဖတ်ပြမယ်နော်။အာသမင်းသည်တဲ့မိမိဖျားသခင်သာရဖျားရှိတော်၌ကောင်းသောအမှုဖြောက်မှတ်သောအမှုတို့ကိုပြုလေ၏။တပါးမျိုးသားဤရစ်ပလင်တို့ကို၎င်းမြင့်သောအရတ်တို့ကို၎င်းပယ်ရှား၏ရုပ်ထုစင်တုတို့ကိုဖြိုဖျက်၍အာရှရပင်တို့ကိုခုတ်လေ၏ယူဒလူတို့သည်ဘိုးဘေးတို့၏ဘုရားသခင်သာရဘုရားကိုရှာ၍ပြည့်ညတ်တရားကိုစောင့်ရှောက်မိအကြောင်းမိန့်တော်မူ၏နော်နောက်ကျွန်တော်အဓိကပြောမယ်ဆိုရင်တော့
အဲ့လိုလုပ်တဲ့အတွက်ကြောင့်ယူဒပြည်သည်တဲ့ငြိမ်၍စစ်မှုနှင့်လွတ်သောကြောင့်အာသမင်းသည်တပီလုံးတွင်ခိုင်ခန့်သောမျိုးတို့ကိုတည်လေ၏မဿဲ6:33သူအရင်လုပ်တယ်နိုင်ငံတော်နဲ့ဖြောင့်မတ်ခြင်းတရားကိုရှေးဥစွာရှာတယ်ဖျားမကြိုက်တဲ့တပါးအမျိုးသားကိုးကွယ်မှုနဲ့ဆိုင်တဲ့အရာတွေကိုတိုင်းပြည်ကနေဖယ်ရှင်းတယ်တိုင်းပြည်ကသူနန်းတက်တဲ့အချိန်ကနေ10နှစ်တာကာလနန်းသက်ပထမနှစ်ကနေနန်းသက်10နှစ်အတွင်းမှာတိုင်းပြည်ကငြိမ်းချမ်းတယ်နော်သူကစစ်ရေးကိုအဓိကမတိဆောက်ဘူးနော်ဝိညာဉ်ရေးရာကိုအဓိကတိဆောက်တယ်ဝိညာဉ်ရေးရာကိုအဓိကတိဆောက်ပြီးမှစစ်ရေးကိုသူတိဆောက်တယ်သူ့မှာဘယ်လောက်ရှိလဲစစ်သားကတဲ့နော်အပိုက်ငယ်8မှာသူ့မှာယူဒအမျိုးသူရဲက3သိန်းတဲ့နော်ဘင်ဂျမိန်အမျိုးသူရဲက2သိန်း8000စုစုပေါင်းသူ့မှာရှိတဲ့စစ်သားက9သိန်း8000ဖြစ်ပါတယ်မကြဘူးဗျလက်နက်ကင်စစ်သားတွေအရေးအတွက်ကိုဖော်ပြပြီးတယ်အပိုက်ငယ်9မှာနော်အာဖရိကတိုင်းပြည်တစ်ပြည်ဖြစ်တဲ့ကုရှရှင်ဘင်ဇီရကတဲ့စစ်သူရဲတသန်းယထာ300နဲ့အာသကိုစစ်လာပြိုင်တာဖြစ်ပါတယ်မျက်စိတမမြင်အောင်ကြည့်နော်ဆိုတော့ဒီခေတ်မှာတော့နော်စစ်တီအရေးအတွက်များတာနဲတာကအဓိကမဟုတ်ပဲနဲ့နော်သုံးဆွဲတဲ့လက်နက်နဲ့ဟာလာစစ်နီးဗျူဟာတွေကအဓိကကြတာဒီခေတ်မှာတော့နော်အစ္စရေးတို့ဘာလို့ဆိုလူနည်းနည်းလေးပဲဒါပေမဲ့သူတို့ထက်အင်အားအဆမတန်များတဲ့အာရပ်တွေကိုသူတို့6ရက်စစ်ပွဲမှာနိုင်ခဲ့တယ်ဗျဒီခေတ်မှာတော့နော်ဒါဖျားပါတာလဲမှန်တယ်လို့တစ်ဖက်ကနေကြည့်မယ်ဆိုအစ္စရေးလူမျိုးရဲ့သူမတူအောင်ဟာလာစွမ်းဆောင်နိုင်တဲ့စစ်နီးဗျူဟာပေါ့ဆိုတော့ဒါပေမဲ့ဒီခေတ်တုန်းကအာသားတို့ခေတ်တုန်းကတော့ကာယအားအဓိကအားကိုးတာနော်ဟိုဗလာချင်းပြန်ရတာပြောမလားဒါရေးဓာတာချင်းလှန်ချင်းမြချင်းရှင်ရတယ်ဆိုတော့ကျွန်တော်ထင်တယ်အရေးအတွက်များတဲ့အဖွဲ့ကရေရှည်တိုက်ပွဲတိုက်ရင်နိုင်ဖို့ကအလားလာကောင်းတယ်လာတိုက်တဲ့ရန်သူကတသန်းစဉ်းစားကြည့်နော်သူတို့မှရှိတာ9သိန်း8000ရန်သူကဘာပါသေးတယ်ယထာ300တဲ့ဒီခေတ်နဲ့ညီမျှချင်းထိုးမယ်ဆိုတော့တန်ချက်ကာတို့တင့်ကားတို့လိုပေါ့ဗျာအဲ့ခေတ်တုန်းကနော်ခြေလင်သူရဲတွေအမတန်မှကြောက်တဲ့တန်ယထာတွေပါလာတာလူအနေနဲ့စဉ်းစားမယ်ဆိုရင်တော့အာသဟာဒီတိုက်ပွဲကိုရှုံးဖို့ပါပဲဒါပေမဲ့အာသကပါနှတ်တယ်ဗျသူ့မှာရှိတဲ့စစ်သား9သိန်း8000ကိုစစ်ပွဲထဲကိုသူနဲ့အတူခေါ်သွားပြီမဲ့ဒီစစ်သားတွေရဲ့စစ်မှုစရေးတက်ကြွမှုမှာသူအာမကူပဲနဲ့စစ်မှုကိုပိုင်တဲ့ဖျားကိုအာသကဘာလို့လဲဆိုရင်ဆုတောင်းတာပဲဖြစ်ပါတယ်ဖျားရှင်နာမှာတာရေးပုံကြည့်ပါစေအဲ့ဒါကဗမာတွေ့ရတာအပိုက်ငယ်7မှာအာသသည်တဲ့မိမိဖျားသခင်သာရဖျားဟစ်ခေါ်၍အိုသာရဖျားကိုတော်သည်လူများတို့တွင်အားနည်းသောသူကိုကယ်တင်ခြင်းကတတ်နိုင်တော်မူသည်ဖြစ်၍အိုကျွန်ုပ်တို့၏ဖျားသခင်သာရဖျားကယ်တင်တော်မူပါကျွန်ုပ်တို့သည်ကိုတော်ကိုခိုလုံ၍နာမတော်ကိုအမိပြု၍ဤအလုံးရင်းကြီးကိုတိုက်ချင်းကသွားပါ၏အိုသာရဖျားကိုတော်သည်ကျွန်ုပ်တို့၏ဖျားသခင်ဖြစ်တော်မူ၏လူသည်ကိုတော်ကိုနိုင်သောအခွင့်ရှိစေတော်မူပါနှင့်ဟုဆုတောင်းသည်ဖြစ်၍ဒါကြောင့်အာသကတကယ်တော့ပြောမယ်ဆိုရင်ဗဇတ်နဲ့ပဲစစ်တိုက်တာဗဇတ်နဲ့စစ်တိုက်တယ်ဆိုတာဒီခေတ်မှာပြောနေတယ်ဗဇတ်နဲ့စစ်တိုက်တာမျိုးမဟုတ်ဘူးเนาะအာသဗဇတ်နဲ့စစ်တိုက်တယ်ဆိုတာဆုတောင်းခြင်းနဲ့เนาะမြေပြင်မှာရောက်လာတဲ့ရန်သူကိုမျက်နှာချင်းဆိုင်ရင်ဆိုင်ပြီးမဲ့သူကကောင်းကင်ကိုကြည့်ပြီးတော့မှเนาะစောစောကျွန်တော်ပြောတယ်စစ်လဲတိုက်ပေးတယ်စစ်သူရဲလဲဖြစ်တယ်စစ်မှုကိုလဲတာဝန်ယူတယ်ဟာလာစစ်လဲတိုက်ပေးတယ်စစ်လဲကူပေးတယ်เนาะစစ်မှုကိုလဲပိုင်တဲ့ဖျားကိုအာသကဆုတောင်းတာဖြစ်တယ်အဲ့ဒီလူစစ်မှုကိုပိုင်တဲ့ဖျားကိုအာကိုပြီးစစ်တိုက်တဲ့အတွက်ကြောင့်နော်သူတို့ကိုတိုက်ခိုက်လာတဲ့ရန်သူကိုကျမ်းစာကပြောလဲသာရဖျားသည်ကုရှလူတို့ကိုအာသနှင့်ယူဒလူတို့ရှေ့၌ဒဏ်ခတ်တော်မူသဖြင့်သူတို့သည်ပြေးကြ၏လို့ပြောပါတယ်ဟာလေလုယာရန်သူကထွက်ပြေးရတယ်နော်ဘာလို့လဲဖျားသခင်သူတို့နဲ့အတူရှိတယ်ကျွန်တော်ပြောချင်တာအာသသည်စစ်တော်တိုက်တယ်ဒါပေမဲ့ကို့အစွမ်းစားနဲ့စစ်ပွဲကိုမရင်ဆိုင်ဘဲနဲ့ဖျားရဲ့မာစာမှုဖျားရဲ့ခွန်အားဖျားရဲ့အစွမ်းတတ္တိနဲ့သူတိုက်ပွဲကိုရင်ဆိုင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့အနာဂတ်မှာရင်ဆိုင်ရမယ့်ဘဝတိုက်ပွဲတွေခဏပြောသလိုဟိုခါချင်းခါနဲ့ချတောင်ဖို့ဖြိုးသလိုဖြစ်နိုင်လိမ့်မယ်ဗျာနော်ကျွန်တော်တို့သားသမီးတွေရဲ့ဟာလာပညာရေးအသုံးစရိတ်ကကြီးပြီးတော့မှကျွန်တော်မှရှိတဲ့ဝင်ငွေကနည်းနေလိမ့်မယ်အဲ့ချိန်ကျအာသလိုလူသည်ကိုတော်ကိုမနိုင်ပါစေနဲ့ကျွန်တော်ဆုတောင်းဖို့လိုတယ်ကျူရှင်လာခသည်ကိုတော်ကိုမနိုင်ပါစေနဲ့နော် online class ကြီးဟာကိုတော့ကိုမနိုင်ပါစေနဲ့ကျွန်တော်ဆုတောင်းဖို့လိုတယ်ဖះရှင်ရဲ့မာစာမှုကျွန်တော်တွေ့ရမှာဖြစ်တယ်နော်ကျွန်တော်တို့တစ်ခါကြရင်အဲ့လိုပဲကျွန်တော်တို့ရင်ဆိုင်ရတဲ့ကျန်းမာရေးပြဿနာနဲ့အဲ့ကျန်းမာရေးပြဿနာကိုဖြေရှင်းဖို့ရန်အတွက်နော်စီကံပြဖို့လားဆေးစစ်ဖို့လားကုန်ကြမဲ့ငွေကြေးပမာဏကခုနကတော့ကုရှလူတသန်းနဲ့တန်ယထာ300လို့အကြီးကြီးဖြစ်နိုင်တယ်အဲ့ချိန်ကျရင်လေကျွန်တော်ပြောချင်ပါတယ်
ကျွန်တော်ဗဇက်နဲ့စစ်တိုက်ဖို့လိုတယ်ဆုတောင်းဖို့လိုတယ်ကိုအိတ်ကတ်ထဲမှာလည်းမကြည့်နဲ့ဗန်ထဲကပတ်စံလည်းမကြည့်နဲ့အမျိုးတွေကိုလည်းသွားကြည့်ဖို့မဟုတ်ဘဲနဲ့ဖယားသခင်စီမှာဆုတောင်းခြင်းနဲ့ကျွန်တော်တို့အားကိုးခိုလုံဖို့ဖြစ်တယ်အဲ့ဒါသိချပါတယ်ကျွန်တော်ဘာယုံကြည်လဲဆိုရင်ကုရှလူတပန်းကိုအာသအရှိမှာရှုံးစေတဲ့ဖယားဟာ2022မှာကျွန်တော်ရင်ဆိုင်ရမယ့်ဘဝတိုက်ပွဲတွေကိုလည်းဖယားသခင်ကပဲခြေမုံပေးမယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်တယ်ဒါကြောင့်နံပါတ်1ဖယားသခင်ဟာစစ်မှုကိုပိုင်တဲ့ဖယားဖြစ်တယ်အတူချုပ်ပြောမှဆိုရင်အဲ့တိုက်ပွဲမှာအာသနိုင်သွားတယ်เนาะကျမ်းစာကဘယ်လိုတောင်ဖော်ပြလဲเนาะအပိုင်ငယ်73မှာဆိုရင်ယူဒလူတို့သည်လက်ရဥစ္စာအများကိုသိမ်းယူကြ၏မှာစကားလုံးကနော်သိမ်းယူကြ၏နောက်အပိုင်ငယ်14မှာလည်းတူထားနှစ်သောဗန္ဒာဥစ္စာအများတို့ကိုသိမ်းယူကြ၏အပိုင်ငယ်73မှာလည်းသိမ်းယူဆိုတဲ့စကားလုံးတစ်ချိန်တွေ့ရတယ်အပိုင်ငယ်14မှာလည်းသိမ်းယူဆိုတဲ့စကားလုံးတစ်ချိန်တွေ့ရတယ်နောက်အပိုင်ငယ်15မှာလည်းဘာတွေ့ရလဲတိုးနှင့်ကလအုပ်အများတို့ကိုသိမ်းယူ၍ယေရုရှလင်မြို့သို့ပြန်သွားကြ၏ဆုတောင်းခြင်းနဲ့ဖျားကိုခိုလုံကိုးစားပြီးဘဝရဲ့တိုက်ပွဲကိုအာသနဲ့ဣသေလယုဒပိဋကရင်ဆိုင်တဲ့အခါမှာသိမ်းယူတယ်ဆိုတဲ့တိုးပွားမှုသင်္ကေတတိုးပွားမှုရဲ့အမှတ်လက္ခဏာနောက်အောင်မြင်မှုရဲ့ပြရုပ်တွေကိုတမန်ကျမ်းစာရဲ့စာမျက်နှာထဲမှာအပိုင်ငယ်73မှာတစ်ချိန်အပိုင်ငယ်14မှာတစ်ချိန်အပိုင်ငယ်15မှာတစ်ချိန်3ချိန်3ခါတိုင်မှတ်တမ်းတင်ထားတာတွေ့ရတယ်။ကဲပြီးသွားပြီအဲ့ဒါအခန်းကြီး15မှာကျမ်းစာကပြောလဲကျွန်တော်ကြော်လိုက်မယ်နော်။အပိုင်ငယ်19မှာနောက်တစ်ဖန်နဲ့နန်းဆန်35နှစ်တိုင်အောင်စစ်တိုက်ခြင်းမရှိတယ်။စောစောကကျွန်တော်ပြောခဲ့တယ်လေနန်းဆန်ပထမနှစ်ကနေနန်းဆန်10နှစ်အထိတိုင်းပြည်ကငြိမ်းချမ်းတယ်ဗျာဖြစ်နိုင်တာနန်းဆန်17နှစ်လောက်မှာခုနကတော့လူတန်းတန်ရထား300နဲ့တိုက်တဲ့တိုက်ပွဲနဲ့ရင်ဆိုင်ရတယ်အဲ့တိုက်ပွဲနိုင်သွားတယ်အဲ့တိုက်ပွဲပြီးကြတဲ့ကတိုင်းပြည်မှာစစ်မှုစစ်ရေးမရှိလိုက်တာဘယ်အထိလဲနန်းဆန်35နှစ်အထိအနည်းဆက်ဆုံးတွက်မယ်ဆိုရင်25နှစ်နဲ့24နှစ်ကျော်25နှစ်နီးပါးကာလအာသကအေးရအေးချောင်းဖျားသခင်ကိုခိုလုံကိုးစားတဲ့အတွက်ကြောင့်ခိုလုံကိုးစားခြင်းရဲ့အသီးအပွင့်ကိုသူအကြာကြီးခံစားရတယ်ဗျအေးစစ်နော်အခန်းကြီး15ကအဲ့ဒါအနှစ်ချုပ်ထားတာအခန်းကြီး15က25နှစ်တာကာလသူဖြတ်ကျော်ခဲ့တဲ့အရာကိုကျမ်းစာကအနှစ်ချုပ်မှတ်တမ်းတင်ထားတာဖြစ်တယ်ပြောမယ်ဆိုလို့ရှိရင်တော့အာသရဲ့အတိတ်ကာလအတွေ့အကြုံပေါ့နော်ဘာနဲ့သွားကြည့်ဆိုကျွန်တော်တို့ဖြတ်တန်းခဲ့တဲ့မကြခင်ကုံဆုံးတော့မဲ့2021ဟာအာသရဲ့600အခန်းကြီး14မှာပိုင်ဆိုင်ခဲ့တဲ့အတွေ့အကြုံမျိုးဖြစ်ကောင်းဖြစ်နိုင်တယ်။နော်ဖခင်သခင်နဲ့လက်တွဲပြီးအတူတူလမ်းလျှောက်ခဲ့တဲ့အတွက်ကြောင့်ကျွန်တော်တို့ကိုဗစ်ကိုကျော်လွှားခဲ့တာတွေဘဝပြဿနာတွေကိုကျော်လွှားခဲ့တာတွေဆုံးရှုံးလူဟန်ရှိတော်လဲအောင်မြင်ဘက်မှုကိုကျွန်တော်တို့ပြန်ပြီးဝင်စားတာတွေ2021မှာကြုံခဲ့လိမ့်မယ်။အာသရဲ့614အတွေ့အကြုံကိုကျွန်တော်တို့သိမ်းယူဆိုတဲ့ပုံစံမျိုးကျွန်တော်တို့ပိုင်ဆိုင်ကောင်းပိုင်ဆိုင်လိမ့်မယ်။ဒါနဲ့နန်းဆန်36နှစ်600အခန်းကြီး16ရောက်လာတဲ့အခါမှာပြဿနာပြန်တက်တယ်ဗျ။ဒါကျွန်တော်ဒီနေ့ပြောချင်တာ2021မှာဖခင်ရဲ့မဆမှုနဲ့နော်တာယာဖျောက်ဖြူးတဲ့ခရိယန်အသက်တာလမ်းခီးကိုမိတ်ဆွေရှောက်လန်းခဲ့ကောင်းရှောက်လန်းခဲ့ပါလိမ့်မယ်2021မှာအရာရာဖခင်မဆမှုနဲ့အစဉ်ပြေခြင်းဟာ2022မှာဘာပြဿနာနဲ့မှမကြုံတော့ဘူးလို့အာမခံချက်ပေးနေတာမဟုတ်ဘူးနော်2022မှာကျွန်တော်နံပါတ်1ခေါင်းစဉ်အနေနဲ့စိန်ခေါ်မှုများနှင့်စောင့်ကြုံနေပြီဖြစ်သောအနာဂတ်ကျွန်တော်တို့အရှိမစောင့်နေတယ်2022မှာကျွန်တော်တွေ့ကြုံရမယ့်ပြဿနာတွေကျွန်တော်ဘာမှမသိဘူးကျွန်တော်တို့နော်အခုကျွန်တော်တယောက်မှမသိဘူးဒါပေမဲ့ဖခင်ကတော့အကုန်သိပြီသားဗန်မိသားစုဘယ်ညီအကိုဘယ်ညီအမကဘယ်နေ့ဘယ်ရက်မှာဘယ်ဘဝတိုက်ပွဲကိုတိုက်ရမယ်ဘယ်သူကတော့ဘလို့တိုက်ပွဲကိုအကုန်လုံးဖခင်သခင်ရဲ့ဟာလာအနန္တညံတော်ထဲမှာဒီဟာတွေအားလုံးကကွက်ကွင်းမြင်ထားပြီးသားကျွန်တော်ကတော့ဘာမှမသိဘူးကျွန်တော်တို့ကတော့ဟာလာကျမ်းစာထဲမှာယုံကြည်သူကိုတိုးလို့နိုင်တာကတိုးဆိုတဲ့တရားဟာအဝေးကိုမြင်နိုင်စွမ်းမရှိတယ်လို့ကျွန်တော်ယုံကြည်သူဟာလည်းမိမိရဲ့အနာဂတ်တမျောတခေါ်ကိုကျွန်တော်သိနိုင်စွမ်းမရှိဘူးကျွန်တော်ကတရက်စာပဲအသက်ရှင်နေရတဲ့လူသားဖြစ်တာဆိုတော့ကျွန်တော်ပြောချင်တာနန်းဆန်36နှစ်မှာအာသအိမ်နီးချင်းတိုင်းပြည်ဖြစ်တဲ့ဣသေလရှင်ပြန်ဘာရှာရဲ့နေချက်ကျူးကျော်ခြင်းရန်စခြင်းကိုသူကြုံရတယ်ကျွန်တော်ပြောချင်တာက614မှာဖခင်သခင်မဆာမှုနဲ့အတိတ်ကာလမှာအောင်မြင်ခဲ့တဲ့အာသသည်616ရောက်လာတဲ့အခါမှာ
သူ့ရဲ့အနာဂတ်မှာသူ့ကိုရန်စတဲ့တနည်းအားဖြင့်ပြဿနာရှာတဲ့သူ့ကိုတိုက်ပွဲတွေဖန်တီးတဲ့အဖြစ်အပျက်တွေနဲ့သူရင်ဆိုင်ရတာဖြစ်ပါတယ်နော်ဣသေလရှင်ဘင်ဘာရှာကဘာလုပ်လဲနော်ဒီအဲ့ခေတ်မှာနာမည်ကြီးနေတဲ့ရှုရိရှင်ဘင်ဘင်ဟာတက်ကိုကျွန်တော်မြင်ပါတယ်ပတ်စံတွေပေးပြီးတော့မှငှားပြီးတော့မှနော်ဣသေလရှင်ဘင်ဘာရှာကဘင်ဟာတက်နဲ့မဟာမိတ်ဖွဲ့ပြီးတော့မှယူဒရှင်ဘင်အာသကိုလာပြီးတော့မှရန်စတာဖြစ်ပါတယ်ဝမ်းနည်းစရာကောင်းတာကနော်အာသသည်600အခန်းကြီး14တုန်းကစိတ်ဓာတ်မျိုးမရှိတော့ဘူးဗျနော်614တုန်းကတော့ပြဿနာဖြစ်ရင်ဖះကိုခေါ်ဖို့အတွက်သူ့ရဲ့ဝิญဉ်ရအသက်တာကအမြဲတမ်းလန်ဆန်တက်ကြွနေတယ်600အခန်းကြီး16မှာကျတော့အဲ့လိုမဟုတ်တော့ဘူးဗျစစ်မှုစစ်ရေးနဲ့ဂျုံတဲ့အခါမှာဖះကိုအားကိုးရမယ်အစားသူဟာနှာခေါင်းနဲ့အသက်ရှူတဲ့လူကိုအားကိုးတယ်ဆိုတာကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ဒီစိန်ခေါ်မှုများနဲ့စောင့်ကြိုနေပြီဖြစ်တော့အနာဂတ်လို့ကျွန်တော်ဖော်ပြတဲ့အခါမှာပထမဆုံးဒီနံပါတ်2ရဲ့ပထမဆုံးတစ်ချက်အနေနဲ့2021ကနေ2022ကိုကျွန်တော်တို့မကြခင်ပြောင်းတော့မှာဖြစ်တယ်လို့အာသသည်လည်း25နှစ်လုံးတည်ငြိမ်တဲ့အနေအထားကနေရန်သူကျူးကျော်လာတဲ့အနေအထားကိုရင်ဆိုင်ရတဲ့အပြောင်းလဲဖြစ်စဉ်ကိုဖျက်ဆီးရတဲ့အတွေ့အကြုံခံစားရတယ်လို့ကျွန်တော်လည်းမကြခင်ခံစားတော့မှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်ပြောချင်တဲ့အချက်ကအပြောင်းအလဲကစိန်ခေါ်မှုတနည်းအားဖြင့်အပြောင်းလဲကတိုက်ပွဲခေါ်တံတပွဲစစ်တင်ညာမှုတစ်ခုလိုမျိုးကျွန်တော်တို့ကိုဖြစ်စေတာဖြစ်ပါတယ်2022ဟာသေချာတယ်2021ကုန်ပြီး2022ကူးတာနဲ့ကျွန်တော်တို့အပြောင်းလဲဖြစ်သွားပြီအပြောင်းလဲနဲ့အတူစိန်ခေါ်မှုအသစ်တွေကျွန်တော်တို့ကိုစောင့်နေပြီဒါတစ်ချက်အာသအတွက်ဆိုရင်24နှစ်ကျော်25နှစ်နီးပါးစစ်မှုမရှိဘဲနဲ့နေနေတဲ့ဘဝကနေစစ်မှုစီးရေးနဲ့ဂျုံတဲ့အပြောင်းအလဲဟာသူ့အတွက်စိန်ခေါ်မှုဖြစ်ပါတယ်ကဲနောက်တစ်ချက်ကအပြောင်းအလဲကစိုးရိမ်မှုကိုမွေးဖွားပေးတာပဲဖြစ်ပါတယ်အခုဆိုရင်အေးအေးချမ်းချမ်းနေတဲ့အနေအထားကနေစစ်မှုစီးရေးနဲ့ဂျုံရပြီအပြောင်းလဲလာမယ့်2022မှာဟာငွေကြေးဖောင်းပွားမှုတွေလားကုန်စည်နှုန်းကြီးမြင့်မှုတွေလားနော်အခုအုံမာခင်လို့ခေါ်နေတဲ့ Omicron ပေါ့ဗျာနော်ဒီယောဂါကလည်း Greek စကားတွေကုန်တော့မယ်နဲ့တူတယ်နော်Omega အထိပဲရောက်သွားမလားတော့မပြောတတ်ဘူးနော်သူတို့စလာတာတစ်ခုပြီးတစ်ခုပဲကျွန်တော်ပြောချင်တာကနော်လာမယ့်2022မှာဘာတွေရှိလဲကျွန်တော်မပြောတတ်ဘူးအပြောင်းလဲတွေနော်ကျွန်တော်ပြောချင်တာကအပြောင်းအလဲတွေဟာစိန်ခေါ်မှုကိုလည်းပေးတယ်လို့အပြောင်းအလဲတွေကစိုးရိမ်မှုကိုလည်းအသက်တာထဲမှာမွေးဖွားပေးတယ်ဣသေလရှင်ယူဒရှင်ပြင်အာသငိမ့်ချမ်းတဲ့ဘဝကနေစစ်မှုနဲ့ဂျုံတဲ့ဘဝကိုပြောင်းတဲ့အခါမှာသူကြောက်တယ်ဗျကြောက်တဲ့အတွက်ကြောင့်ဘာလုပ်လဲဣသေလရှင်ပြင်ပတ်စံပေးပြီးငှားထားတဲ့ရှုရိရှင်ပြင်ဘင်ဟာဒတ်ကိုသူကိုယ်တိုင်ကပတ်စံပြန်ပေးပြီးသူ့ဘက်ပါအောင်စီးယုံတယ်ဆိုတာတွေ့ရတယ်အဲ့မှာကျွန်တော်ကျမ်းစာဖတ်ပြမယ်616အပိုက်ငယ်2လောက်မှာနော်ထိုအခါတဲ့ဗိမာန်တော်ဗန္တာနှင့်နန်းတော်ဗန္တာဒီဟုသောရွှေငွေရှိသမျှကိုအာသသည်ထုတ်၍ဓမ္မတမြို့၌နေသောရှုရိရှင်ပြင်ဘင်ဟာဒတ်ထံသို့ပေးလိုက်၍နော်နောက်ပြီးတော့မှငါသည်တင်းနှင့်၎င်းငါခမဲတော်နှင့်၎င်းငါသည်တင်းနှင့်၎င်းငါခမဲတော်သည်တင်းခမဲတော်နှင့်၎င်းမိတ္တာရဖွဲ့နိုင်သည်ဖြစ်ပြီးရွှေငွေကိုငါပေးလိုက်ပါ၏ဖျားကိုကိုးစားတုံးကသိန်းယူတဲ့ဆိုတဲ့စကားလုံးကို614မှာ3ချိန်တွေ့ရပြီမဲ့ဖျားကိုမကိုးစားဘဲနဲ့နှာခေါင်းနဲ့အသက်ရှူတဲ့လူကိုကိုးစားတဲ့အခါမှာပေးလိုက်တယ်ဆိုတဲ့စကားကို2ချိန်2ခါတိုင်တိုင်တမန်ကျမ်းစာမှာမှတ်တမ်းတင်ထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဖျားအောင်အားကိုးရင်တော့ကိုယ့်ရဲ့ဘဝအသက်တာမှာအပေါင်းသဘောဆောင်တဲ့တိုးပွားမှုကျွယ်ဝမှုကျွန်တော်ကြုံရတယ်ဒါပေမဲ့ဖျားကိုကြောခိုင်းပြီးနော်တစုံတစ်ခုသောအရာကိုကျွန်တော်မှီခိုတဲ့အခါမှာဘဝမှာအနှုတ်သဘောဆောင်တဲ့ယော့သွားတာမျိုးဆုတ်ယုတ်သွားတာမျိုးဆုံးရှုံးသွားတာမျိုးဆိုတဲ့အတွေ့အကြုံတွေကျွန်တော်တို့ရင်ဆိုင်ရမှာဖြစ်ပါတယ်သူအာသရင်ဆိုင်နေရပြီနော်အပြောင်းလဲကစိုးရိမ်မှုကိုမွေးဖွားပေးတယ်စိုးရိမ်ပြီးတော့သူကမလုတ်တင်တာတွေရှောက်လုတ်တယ်တကယ်တော့ဖြစ်တင်တာပါလေအပြောင်းအလဲတိုင်းကိုအာသလိုမျိုးမဟုတ်ဘဲနဲ့မိတ်ဆွေနဲ့ကျွန်တော်တို့ကဖျားသခင်နဲ့အတူရင်ဆိုင်ဖို့ပဲဖြစ်ပါတယ်ဖျားရှင်နာမတာရေးပုံကြည့်ပါစေကျွန်တော်ပြန်ပြောပြရစီ2022ဆိုတဲ့အနာဂတ်ကစိန်ခေါ်မှုအသစ်တွေနဲ့ကျွန်တော်တို့ကိုစောင့်နေပြီအဲ့ဒီ2021အကုန်2022အခုဒီအပြောင်းအလဲဟာစိန်ခေါ်မှုတွေကိုဖြစ်ပေါ်လာစေသလိုစိုးရိမ်မှုတွေကိုလည်းမွေးဖွားပေးနေတာဖြစ်ပါတယ်အဲ့ဒီစိန်ခေါ်မှုတွေအဲ့ဒီစိုးရိမ်မှုတွေကိုရင်ဆိုင်ကြော်ဖြတ်ဖို့တခုတည်းသောနည်းလမ်းကတော့ဖျားသခင်နဲ့အတူရင်ဆိုင်ခြင်းပဲဖြစ်ပါတယ်
ဘာလို့ဘုရားသခင်နဲ့အတူရင်ဆိုင်ရမှာလဲတမန်ကျမ်းစာမှာဘုရားသခင်နဲ့ပတ်သက်ပြီးတော့မှဖော်ပြထားတဲ့အရာလေးကျွန်တော်ဖတ်ပြခြင်းပါတယ်102ခုမြောက်သောစာလံမှာ102ခုမြောက်သောစာလံအပိုင်းငယ်ကျွန်တော်တို့25ကနေ29အတွင်းမှာကိုတော်သည်တဲ့ရှေးဥစွာ၌မြေကြီးကိုတည်တော်မူပြီးတဲ့မိုးကောင်းကင်သည်လည်းလက်တော်နှင့်ဖန်ဆင်းသောအရာဖြစ်ပါ၏ထိုရာတို့သည်ပျက်စီးခြင်းသို့ရောက်တော်လဲကိုတော်သည်အမြဲတည်တော်မူ၏ထိုရာရှိသမျှတို့သည်အဝတ်ကဲ့သို့ဟောင်းနွမ်းခြင်းသို့ရောက်၍ကိုတော်သည်ဝိလုံကိုလဲတကဲ့သို့လဲတော်မူသဖြင့်ပြောင်းလဲခြင်းရှိတော်လဲကိုတော်သည်ပြောင်းလဲတော်မူပါအသက်တော်လဲမကုန်မဆုံးရပါဟာလေလုယာဒီမှာအချက်နှစ်ချက်ကျွန်တော်ပြောချင်တယ်စိန်ခေါ်မှုကိုပေးတဲ့အပြောင်းလဲစိုးရိမ်မှုကိုပေးတဲ့အပြောင်းလဲကိုဖယားနဲ့ဘာလို့ရင်ဆိုင်ဖို့ကောင်းတာလဲကျွန်တော်အမှအချက်၃ချက်လောက်ကျွန်တော်ဖော်ပြချင်တယ်ပထမတစ်ချက်ကဖယားကအသက်တော်မခုံဆုံးဘူးเนาะဖယားကကျွန်တော်တို့လူသက်တမ်းတာကုန်သွားမယ်ဗျာရှေ့ကပါအဆက်ဆက်ကနေနောက်ကပါအဆက်ဆက်ဖယားဖြစ်နေတဲ့ဖယားသခင်ကသက်တမ်းမကုန်ဘူးเนาะကျွန်တော်တို့ကိုကူညီနေတဲ့အဖေအမေတွေဦးလေးတွေအတော်တွေဆိုတာသက်တမ်းကုန်ရင်လောကကနေထွက်သွားတာဖယားကမတည်တတ်ဘူးတက်တော်လဲမကုံဆုံးရပါလို့ပြောတာဒါကြောင့်2021မှာကျွန်တော်နဲ့အတူရှိတဲ့ဖယားဟာ2022မှာလည်းအတူရှိအောင်မယ်2023မှာလည်းအတူရှိမယ်2024မှာလည်းအတူရှိမယ်ဒါကြောင့်သူ့ကိုကျွန်တော်တို့အားကိုးဖို့လိုတယ်သူနဲ့အတူဘဝပြဿနာတွေဘဝတိုက်ပွဲတွေကိုရင်ဆိုင်ဖို့လိုတယ်သူတက်တော်မကုံဆုံးဘူးပြီးရင်ဖယားကဘလို့ဖယားလဲပြောင်းလဲခြင်းမရှိတဲ့ဖယားဖယားသခင်ရဲ့စစ်သူရဲ့ဖြစ်ခြင်းဘယ်တော့မှမပြောင်းလဲပါဘုရားသခင်ကအရင်တုန်းကလည်းစစ်သူရဲပဲအခုလည်းစစ်သူရဲပဲသူ့ရဲ့စစ်သူရဲဆိုတဲ့သူ့ရဲ့အဖြစ်တော်မပြောင်းလဲဘူးပြီးတော့ဘုရားသခင်ရဲ့စစ်မှုကိုတာဝန်ယူခြင်းသူ့ရဲ့လှုပ်ဆောင်ချက်မပြောင်းလဲပါယောရှဖတ်ကိုစစ်မှုဟာငါအတာလို့ပြောတဲ့ဘုရားဟာကျွန်တော်နဲ့မိတ်ဆွေကိုလည်း2022မှာတွေ့ရမယ်စစ်မှုဟာငါအတာလို့ပြောနေသေးပဲဖြစ်တယ်ပြီးတော့အတိတ်ကာလတုန်းကဣသေလလူမျိုးဘက်ကနေစစ်တိုက်ပေးတဲ့ဘုရားစစ်ကူပေးတဲ့ဘုရားဟာ2022ဘဝရဲ့တိုက်ပွဲဘဝရဲ့စစ်ပွဲတွေကိုရင်ဆိုင်ရမယ်ကျွန်တော်တို့ဘက်ကနေကျွန်တော်တို့ ਨੇ အတူစစ်ကူစစ်တိုက်ပေးနေတဲ့စစ်တိုက်ပေးအောင်မဲ့ဖရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ထိုဖရားဟာစစ်သူရဲ့ဖြစ်ယုံစစ်မှုကိုတာဝန်ယူယုံစစ်တိုက်ပေးယုံစစ်ကူပေးယုံမဟုတ်ဘဲနဲ့စစ်မှုစစ်ရေးကိုပိုင်တဲ့ဖရားဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်2022မှာဖရားသခင်ကျေအားဖြစ်တိုက်ပွဲတဲ့တိုက်ပွဲလည်းရှိနိုင်တယ်မိုးကြိုးအားဖြစ်တိုက်ပေးတဲ့တိုက်ပွဲလည်းဖြစ်နိုင်တယ်ကျွန်တော်တင်စားပြီးပြောတာပါမိုးသီးအားဖြစ်တိုက်ပေးတဲ့တိုက်ပွဲလည်းဖြစ်နိုင်တယ်ရှိနိုင်တယ်လွင်ပြင်မှာတိုက်ပေးတဲ့တိုက်ပွဲလည်းရှိနိုင်တယ်မြေတောင်ပေါ်မှာတိုက်ပေးတဲ့တိုက်ပွဲလည်းရှိနိုင်တယ်တက်ရင်ဆိုင်ခိုင်းတဲ့တိုက်ပွဲလည်းရှိနိုင်တယ်လို့အနောက်ကနေဝိုင်းပါလို့ပြောတဲ့အရာလည်းရှိနိုင်ပါတယ်ဒါကျွန်တော်တို့ဘာမှမသိဘူးကျွန်တော်သိတာကဘုရားသခင်ဟာစစ်မှုကိုတာဝန်ယူတယ်စစ်မှုကဘုရားသခင်တာစစ်မှုကဘုရားသခင်တာဆိုတာကဘာနဲ့သွားတူလဲဆိုရင်မဟာဗျူဟာကျွန်တော်အားလုံးသိတယ်လေခရိယန်တွေကိုးကွယ်တဲ့ဘုရားဟာစစ်မှုကိုတာဝန်ယူတဲ့ဘုရားဒါကျွန်တော်တို့ရဲ့အထွေထွေဘဟုတုတအနေနဲ့ဓမ္မတုတအနေနဲ့ကျွန်တော်သိတယ်ဒါမဟာဗျူပါပဲခရိယန်တိုင်းပါသိတယ်620အပိုင်ငယ်15မှာစစ်မှုသည်သင်တို့တာမဟုတ်ဘုရားသခင်တာဒါကရေဘူးရဆန်တယ်ဒါပေမဲ့ detail အသေးစိတ်ကတော့နီးဗျူဟာဘာလို့ကျွန်တော်အဲ့လိုပြောရလဲဒီမှာစုစုပေါင်းကျွန်တော်တို့ဒီ zone ထဲမှာဆိုရင်18ကွက်ရှိတာကျွန်တော်အပါဝင်ပေါ့နော်18ယောက်ပဲထားရအောင်တချို့လည်းတစ်ကွက်ထဲမှာ2ယောက်3ယောက်လည်းရှိလိမ့်မယ်ကဲ18ကွက်ဒီ18ကွက်ထဲမှာရှိတဲ့ညီကိုမောင်နှမတွေ2022မှာရင်ဆိုင်ရမယ့်တိုက်ပွဲကတော့တူမှာတော့မဟုတ်တိုက်ပွဲရဲ့အရွယ်အစားတိုက်ပွဲရဲ့ရှေးကြာမှုတောင်းတယောက်တူမှာမဟုတ်ဘူးအားလုံးသိထားတာတော့ဒီထဲမှာရှိတဲ့18ယောက်လုံးသိတာကတော့စစ်မှုသည်ဖရာသခင်တာအဲ့ဒါအားလုံးသိတယ်ဒါကမဟာဗျူဟာဒါပေမဲ့စစ်မှုကိုပိုင်တဲ့ဖရာဟာဘယ်ညီကိုဘယ်ညီအမတွေ့ကြုံရတဲ့ကျမ်းမာရေးတိုက်ပွဲကိုဘယ်လိုတိုက်ပါဘယ်ညီကိုညီမတွေ့ရတဲ့အိမ်တော်ရေးတိုက်ပွဲကိုဘယ်လိုရင်ဆိုင်ပါဘယ်ညီကိုညီမတွေ့ရတဲ့အလုပ်ငန်းကိုင်ငန်းစီးပွားရေးတိုက်ပွဲကိုဘယ်လိုရင်ဆိုင်ပါလဲဆိုတာကဖရာသခင်ဟာနီးဗျူဟာကြကြတယောက်ချင်းစီကိုအသေးစိတ်ညွှန်ကြားမှာဖြစ်ပါတယ်ဒါသင်အုပ်ဆရာကလည်းအသင်းသူသင်သားကိုညွှန်ကြားပေးလို့မရဘူးကျွန်တော်ကတော့ဓမ္မပညာကျောင်းဆိုင်ရာအရာဖရာဟာစစ်မှုကိုပိုင်တယ်မိတ်ဆွေတို့တယောက်ချင်းစီကိုဘဝတိုက်ပွဲတွေကိုသူကအတူတူနော်ရင်ဆိုင်ပြီးမိတ်ဆွေတို့နဘေးကနေအတူပါရှိပြီးတိုက်ပေးမယ်ဆိုတာတော့ကျွန်တော်ဓမ္မပညာကျောင်းဆိုင်ရာတော့ကျွန်တော်ပြောပြလို့ရတယ်ဒါပေမဲ့အတွင်းကြကြဘဝတိုက်ပွဲတွေကိုဖျားနဲ့အတူနှစ်ဖူးတွေ့ဒူးတွေ့မိတ္တာရဖွဲ့ပြီးရင်ဆိုင်တာကတော့မိတ်ဆွေရဲ့တမိုင်းဖြစ်သွားပြီမိတ်ဆွေရဲ့ကိုယ်ပိုင်အတွေ့အကြုံဖြစ်သွားပြီဒါကျွန်တော်လာပတ်သက်လို့လည်းမရဘူးကျွန်တော်ကတော့
ဖျားသခင်ကစစ်မှုကိုပိုင်တဲ့ဖျားစစ်မှုကဖျားသခင်တာဆိုတဲ့မဟာဗျူဟာကြတဲ့ဟလာညွှန်ကြားချက်တော့ကျွန်တော်ကတမန်ကျမ်းစာကနေတချင်မိတ်ဆွေကိုပေးလို့တော့ရတယ်ဒါပေမဲ့နီးဗျူဟာကြတော့မိတ်ဆွေကိုယ်တိုင်ဖျားသခင်ထံကနေသင်ယူဖို့ဖြစ်ပါတယ်တနည်းအားဖြင့်ပြောမယ်ဆိုတော့တယောက်ချင်းစီဖျားသခင်နဲ့အတူသွားလာဖို့လိုတယ်စောစောပြန်စကားကောက်မယ်ဆိုအာတကုရှလူတွေကိုသွားတိုက်တဲ့အခါမှာဆုတောင်းတယ်နော်သူဆုတောင်းတယ်တနည်းအားဖြင့်ဖျားကိုစကားပြောခြင်းအဖြစ်614ပိုက်ငယ်7မှာကျွန်တော်စောစောဖတ်သွားပါတယ်ပြီးတော့615အပိုက်ငယ်1ကနေခွန်မှာတော့ဖျားပြောသောစကားကိုနားထောင်ခြင်းအဖြစ်ဒါနှစ်ခုနော်ပထမတစ်ခုကအာတသည်ဖျားကိုစကားပြောတယ်ဒီခေတ်အားလုံးနားလည်တဲ့စကားလုံးနဲ့ကျွန်တော်ဖလှယ်ပြီးပြောမယ်ဆိုရင်အာတဖျားသခင်နဲ့အတူဘဝတိုက်ပွဲကိုရင်ဆိုင်တဲ့အခါမှာအာတဆုတောင်းတယ်အာတဖျားသခင်နဲ့အတူဘဝတိုက်ပွဲကိုရင်ဆိုင်တဲ့အခါမှာအာတဖျားစကားကိုနားထောင်တယ်သူတို့ခေတ်တုန်းကတော့ကျွန်တော်တို့လူကျမ်းစာ66ကျမ်းမရှိသေးတဲ့အတွက်ကြောင့် prophet တွေပြောတဲ့စကားကိုသူတို့နားထောင်ရတာဖြစ်တယ်ကျွန်တော်လက်ထဲမှာတော့တမန်ကျမ်းစာရှိထားပြီးပြီဖြစ်တဲ့အတွက်ကြောင့်ကျွန်တော်တို့ကိုယ်တိုင်နေ့စဉ်ကျမ်းစာဖတ်ခြင်းအဖြစ်နော်ဆုတောင်းခြင်းအဖြစ်ဖျားကိုစကားပြောဖို့လိုတယ်လို့ကျမ်းစာဖတ်ခြင်းအဖြစ်ဖျားပြောသောစကားကိုကျွန်တော်တို့နားထောင်ပြီးအာတကဲ့သို့အာတနီးတူအာတရဲ့ပုံသက်တည်အတိုင်းဘဝရဲ့တိုက်ပွဲတွေကိုကျွန်တော်တို့ရင်ဆိုင်ဖို့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်။ဒါပေမဲ့အာတဟာပထမတုန်းကတော့အဲ့ဒီနီးပြူဟာအတိုင်းသူတိုက်ပွဲရင်ဆိုင်ခဲ့တယ်။ဝမ်းနဲ့ဆရာကောင်းတာက616မှာတော့အဲ့လိုမဟုတ်တော့ဘူး။နှာခေါင်းနဲ့အသက်ရှူတဲ့လူကိုအားကိုးတယ်။အဲ့ခါမှာဘုရားသခင်က prophet တပါးကိုလွှတ်ပြီးအာတကိုဆုံးမတယ်။နော်အဲ့မှာကျွန်တော်ဖတ်ပြမယ်။616ခုနှစ်မှာထိုအခါတဲ့ prophet ဟာနန်သည်ယူဒရှင်ဘင်အာတထံသို့လာ၍မင်းကြီးသည်မိမိဘုရားသခင်ထာဝရဘုရားကိုမခိုးလုံးရှုရိရှင်ဘင်ကိုခိုးလုံသောကြောင့်ရှုရိရှင်ဘင်၏ဘိုးချေတို့သည်မင်းကြီးလက်မှလွတ်သွားကြပြီဆက်ပြောတယ်ကုရှလူနှင့်လိပုလူတို့သည်ယထာများမြင်းစည်းသူရဲများနှင့်တကွအာကြီးသောအလုံးအရင်ဖြစ်သည်မဟုတ်လောသို့တော်လည်းမင်းကြီးသည်ထာဝရဘုရားကိုခိုးလုံသောကြောင့်ထိုအလုံးရင်းကြီးကိုမင်းကြီးလက်သို့အပ်တော်မူပြီဘုရားကအတိတ်ကာလကိုပြန်ပြောတယ်နော်မင်းကြီးပြန်စဉ်းစားကြည့်လွန်ခဲ့တဲ့ဟာလာ25နှစ်လောက်တုန်းကရန်သူခြေလင်သူရဲ့တသန်းယထာ300နဲ့ရင်ဆိုင်တဲ့တိုက်ပွဲမှာဖျားမဆခဲ့တယ်မဟုတ်ဘူးလားဖျားကိုခိုလုံခဲ့တဲ့အတွက်ဖျားနဲ့လက်တွဲပြီးစစ်မြေပြင်ကိုသွားခဲ့တဲ့ကြောင့်မင်းကြီးနိုင်ခဲ့တယ်အခုရင်ဆိုင်ရတဲ့ပြစ္ဆုတ်ပံတိုက်ပွဲမင်းကြီးဘာလို့လူကိုအားကိုးတာလဲတကယ်တော့ဖျားသခင်အစီအစဉ်ကသူ့ကိုရန်လာစတဲ့အနီးကရန်သူဖြစ်တဲ့ဣသေလရှင်ဘင်ဘာရှာသာမကအဝေးကရန်သူဖြစ်တဲ့ရှုရိရှင်ဘင်ဘင်ဟာဒတ်ကိုပါအာတလက်ထဲမှာဖျားကအပ်ချင်တာဖြစ်တယ်အနီးရန်သူလည်းဖျားကသူ့ကိုအပ်ချင်တယ်အဝေးရန်သူလည်းအပ်ချင်တယ်အခုတော့သူကအနီးရန်သူကိုကြောက်တဲ့အတွက်ကြောင့်အဝေးရန်သူကိုမိတ်ဆွေဖွဲ့လိုက်တဲ့အခါမှာအနီးရန်သူကအဝေးရန်သူကအာတရဲ့လက်ထဲကနေလွတ်ထွက်သွားတာဖြစ်ပါတယ်ဒါကျွန်တော်တို့ဒီနေ့မိမိသက်တာမိမိစမ်းစစ်ရအောင်ကျွန်တော်တို့အာတရဲ့ပထမပိုင်းအတွေ့အကြုံကဲ့သို့2021မှာဖျားသခင်ကစစ်မှုကိုပိုင်တဲ့ဖျားဆိုတာကျွန်တော်တို့တွေ့ကြုံပြီးကောင်းတွေ့ကြုံခဲ့ပါလိမ့်မယ်ဒါမကြခင်ရောက်လာမယ်2022မှာတော့ဘာလိုအပ်လဲစိန်ခေါ်မှုတွေကိုပြောင်းလဲခြင်းအရေးနဲ့ကင်းလွတ်တဲ့အသက်တော်လည်းမကုံဆုံးတဲ့ဘုရားသခင်နဲ့လက်တွဲပြီးထိုဘုရားကိုစကားပြောခြင်းထိုဘုရားပြောသောစကားကိုနားထောင်ခြင်းအဖြစ်ရင်ဆိုင်ဖို့ရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်နံပါတ်3ကတော့ကျွန်တော်တို့အဓိကဝိညာဉ်ရေးသင်ခန်းစာဖြစ်ပါတယ်ကျွန်တော်ခေါင်းစဉ်ပေးထားတာစုံလင်သောစေတနာစိတ်ဖြင့်နေ့စဉ်အသက်ရှင်ခြင်း prophet ဟာနန်ကယူဒရှင်ဘင်အာတကိုဘာပြောလဲထာဝရဘုရားသည်တဲ့စုံလင်သောစေတနာစိတ်ရှိသောသူတို့ဘက်၌ခိုင်ခန့်စွာနေခြင်းကမြေကြီးတစ်ပြင်လုံးကိုအနှံ့အပြားကြည့်ရှုလက်ရှိတော်မူ၏လို့ပြောပါတယ်အဲ့နေရာမှာစုံလင်သောစေတနာစိတ် NKJV မှာတော့ဘယ်လိုသုံးလဲဆိုရင် those who heart is loyal to him မြန်မာမှုပြုမယ်ဆိုရင်ဖယားသခင်ထံကိုနှလုံးသားကသစ္စာရှိတဲ့သူတွေဘက်မှာဖယားသခင်ကယက်တီဖို့ခိုင်ခန့်စွာယက်တီဖို့စောင့်နေတယ် NIV မှာတော့ဘယ်လိုသုံးထားလဲ those who heart is fully committed to him မိမိရဲ့နှလုံးသားကိုဖယားသခင်စီမှာယာနှုံးပြည့်လုံးဝအုပ်တုံအနံ့ထားတဲ့သူတွေဘက်မှာဖယားသခင်ကခိုင်ခန့်စွာနေဖို့ရန်အစဉ်သင့်ရှိတယ်လို့ပြောပါကျွန်တော်ပြောချင်တာ2022ကိုကြော်ဖြတ်ဖို့အတွက်ကျွန်တော်ယုံကြည်သူတယောက်ချင်းစီမှာဘာလို့လဲဆိုရင်စုံလင်သောစေတနာစိတ်
တနည်းအားဖြင့်ပြောမယ်ဆိုရင်ဖျားပေါ်မှာတစ္ဆာရှိတဲ့စိတ်ဓာတ်ဖျားပေါ်မှာယာနှုံးပြည့်အနံတဲ့စိတ်ဓာတ်ရှိဖို့လိုတယ်အဲ့စိတ်ဓာတ်က614မှာအာတကုရှရှင်ပြင်နဲ့ရင်ဆိုင်တဲ့အခါမှာအာတရှိခဲ့ဘူးတဲ့စိတ်ဓာတ်ဖြစ်ပါတယ်ကျွန်တော်ပြောချင်တာ2021မှာဖျားသခင်ကိုလုံးဝအုတ်တုံမိတ်ဆွေကိုးစားခဲ့တယ်လို့2022မှာလည်းလုံးဝအုတ်တုံကိုးစားဖို့လိုပါတယ်2021မှာတော့ဖျားကိုမျက်မှောက်ပြုပြီးအသက်ရှင်ပြီးမဲ့2022ရောက်လာတဲ့အခါမှာကိုညံကိုအမိပြုတယ်ဆိုရင်တော့အာတကဲသူအာတနီးတူအာတရဲ့ဒုတိယပိုင်းအသက်တာကဲသူကျွန်တော်တို့ကစာမင်းပွဲကြမှာဖြစ်ပါတယ်ဒါကျွန်တော်ဒီနေ့ပြောချင်တာကဘဝတိုက်ပွဲတွေကိုရင်ဆိုင်ရတဲ့အခါတိုင်းမှာနှလုံးသားအပြည့်နဲ့ဖျားကိုကိုးစားပါဖျားကိုစကားပြောပါဖျားပြောသောစကားကိုကျွန်တော်တို့နားထောင်ဖို့အမတန်မှအရေးကြီးပါတယ်ပထမတော့အာတကဖျားကိုစကားပြောတယ်ဖျားပြောတဲ့စကားကိုလည်းသူနားထောင်ခဲ့တယ်သူ့ရဲ့အတိတ်တုန်းကဒါပေမဲ့အနာဂတ်ကိုအာတရင်ဆိုင်တဲ့အခါမှာတော့ဖျားကိုလည်းစကားမပြောတော့ဘူးဖျားပြောသောစကားကိုလည်းနားမထောင်ဘာလို့လဲဆိုရင်ဖျားစကားလာပြောတဲ့ prophet ဟာနန်ကိုသူဘာလုပ်လဲဆိုရင်prophet ကိုအမျက်ထွက်ပြီးထောင်ထဲမှာလှောင်ထား၏လို့ပြောတာနှုတ်ပတ်တော်မထီမဲ့မြင်ပြုတယ်ဒုတိယပိုင်းအသက်တာမှာအဲ့အတွက်ကြောင့်နန်းဆန်39နှစ်မှာခြေတော်မှာအနာဆွဲတယ်တကယ်တော့နောင်တရဖို့ကောင်းတာအဲ့ချိန်မှာကျွန်တော်ယုံကြည်တယ်ဟေစကိလိုမျိုးမျက်ရည်နဲ့မျက်ခွက်နဲ့မနာရှီလိုမျိုးနောင်တရတယ်ဆိုတော့ဘုရားကဒီအာသကိုခွင့်လွတ်မှာပဲဒါအာသကအနာယောဂါဖြစ်တဲ့အခါမှာဘုရားအောင်အာမကိုပဲနဲ့ဆရာဝန်ဒီဟုသောစေးသမားကိုအားကိုးပြီးတော့စေဝါကုသတဲ့မှာနောက်ဆုံးသူတည်ဆုံးသွားတယ်လို့တမန်ကျမ်းစာကဖော်ပြတာဖြစ်ပါကျွန်တော်ဆိုလိုချင်တာအာသသည်ဒုတိယပိုင်းအသက်တာမှာဘဝရဲ့တိုက်ပွဲတွေကိုဖျားနဲ့မရင်ဆိုင်တော့ဘူးကိုစွမ်းညံစွမ်းနဲ့ရင်ဆိုင်တဲ့အခါမှာသူကြာရှုံးသွားတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်2020နဲ့ပတ်သက်ပြီးကျွန်တော်ဒီနေ့တိုက်တွန်းပေးချင်တာပါလေကျွန်တော်ကိုးကွယ်တဲ့ဖျားစစ်မှုကိုတာဝန်ယူတဲ့ဖျားဖြစ်တယ်2022မှာကျွန်တော်ယုံကြည်တယ်2022ဒီဘဝရဲ့တိုက်ပွဲသေးသေးလေးပေါင်းမြောက်များစွာတဲ့ဖွဲ့စည်းထားတဲ့နှစ်တစ်နှစ်ဖြစ်တယ်ကျွန်တော်တို့ကြိုက်မကြိုက်သဘောတူမတူသေချာတခုကတော့ကျွန်တော်တို့ရင်ဆိုင်ရမယ့်စိန်ခေါ်မှုတွေရင်ဆိုင်ရမယ့်စိုးရင်စရာတွေအများကြီးတတိတန်းကြီးကကျွန်တော်တို့ကိုကြိုတင်စောင့်ဆိုင်နေတာဖြစ်ပါတယ်ဒါကိုရင်ဆိုင်ဖို့အတွက်ကျွန်တော်တို့ရဲ့ကိုယ်ပိုင်အတွေ့အကြုံကိုယ်ပိုင်အစွမ်းစကိုယ်ပိုင်အသိဉာဏ်ကမလုံလောက်ဘူးစစ်မှုသည်ဖျားသခင်တာဆိုတဲ့မဟာဗျူဟာเนาะဘယ်လိုတိုက်ပါဘယ်လိုဟာလာရင်ဆိုင်ပါဆိုတဲ့နီးဗျူဟာပေးနိုင်တဲ့ဖျားသခင်ကိုနေ့စဉ်ဆုတောင်းခြင်းစံစာဖတ်ခြင်းအဖြစ်အကျွမ်းဝင်ပြီးမိတ္တာရဖွဲ့မယ်ဆိုရင်တော့ကျွန်တော်ယုံကြည်ပါတယ်2022ကိုကျွန်တော်တို့အောင်မြင်စွာရင်ဆိုင်ဖြတ်သန်းနိုင်မယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်ကျွန်တော်လိုအပ်နေတာပါလဲစုံလင်သောစေတနာစိတ်ဖျားကိုတစ္ဆာမဖောက်တဲ့စိတ်ဖျားကိုတစ္ဆာမဖောက်တဲ့စိတ်ဆိုတာဖျားကိုအရင်တုန်းကအားကိုးတယ်လို့ဆက်လက်အားကိုးတဲ့စိတ်ဓာတ်ဖျားပေါ်မှာအရင်တုန်းကစိတ်ချတယ်လို့ဆက်လက်ပြီးစိတ်ချတဲ့စိတ်ဓာတ်ဖျားပေါ်မှာအရင်တုန်းကပျောက်ဝစ်တယ်လို့အခုလည်းပျောက်ဝစ်တဲ့စိတ်ဓာတ်မျိုးနဲ့ကျွန်တော်တို့က2022ကိုဝင်ရောက်ဖို့ဖြစ်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်ဒါကြောင့်အသက်တာတည်တည်မှာရှိလာမယ့်အနာဂတ်အသက်တာရင်ဆိုင်ရမယ့်ဘဝတိုက်ပွဲတိုင်းဟာဖျားလက်ထဲမှာရှိတယ်စစ်မှုသည်ဖျားသခင်တာဖြစ်တဲ့အတွက်ကြောင့်စစ်မှုစီရေးကိုပိုင်တဲ့ဖျားသခင်နဲ့ယဉ်ဤကျွမ်းဝင်ခြင်းအဖြစ်ဘဝတိုက်ပွဲတိုင်းကိုအာတလို့မဟုတ်ဘဲနဲ့ကျွန်တော်အာတနဲ့ပြောင်းပြန်ပါနော်စုံလင်သောစေတနာစိတ်ဖျားပေါ်မှာတစ္ဆာမဖောက်တဲ့စိတ်ယာနှုံးပြည့်စက္ကန့်အနှံတဲ့စိတ်ဓာတ်မျိုးနဲ့ရင်ဆိုင်ပြီးဖျားရဲ့ခိုင်ခန့်စွာယက်တီခြင်းဆိုတဲ့ဖျားရဲ့ကေမခြင်းဖျားရဲ့အောင်မြင်မှုပေးခြင်းဆိုတဲ့အတွေ့အကြုံတွေကို2021မှာခံစားပြီးတော့မှကျေးဇူးတော်ချီးမွမ်းခြင်းနဲ့ကျွန်တော်တို့ဖြတ်တန်းကြပါစို့လို့ကျွန်တော်နှုတ်ကတော်အားဖြင့်တိုက်တွန်းဖော်ပြချင်ပါတယ်။ရောက်တိုင်းပေါ်ဘုရားရှင်ကောင်းချီးပေးပါစေ။နှုတ်ကတော်တဲ့ခဏကျွန်တော်တို့ဆုတောင်းအနံဖို့ဖြစ်ပါတယ်။ယေရှုရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်။ဒီကနေ့စစ်မှုသည်ဘုရားသခင်တာဆိုတဲ့နှုတ်ကတော်ကိုသားတို့ကြားနာခွင့်ရခဲ့ပါတယ်။လာမယ့်2022ဟာစိန်ခေါ်မှုအသစ်များနဲ့သားတို့ကိုအစင်သင့်စောင့်ကြိုနေပြီဖြစ်ပါတယ်။ဒါကြောင့်ဒီစိန်ခေါ်မှုတွေကြောင့်စိုးရင်မှုတွေမပေါက်ဖွာဘဲနဲ့ဘုရားသခင်မှာမှီဝဲစိတ်ကပ်ခြင်းအဖြစ်စိတ်ချမှုအပြည့်ယုံကြည်မှုအပြည့်နဲ့2022ကိုတိုးဝင်ချိကပ်ပြီးတော့မှရင်ဆိုင်ကြော်ဖြတ်နိုင်ဖို့အတွက်အသက်တာတည်တည်ကိုကောင်းကြီးပေးလဲပို့ဆောင်မဆပါမိအကြောင်းလက်တော်ထဲမှာအချိန်တိုင်းများကိုပြန်လဲစက္ကန့်အနှံတဲ့အခါမှာဘုရားသခင်ပြုတဲ့ကျေးဇူးကြီးမားကြောင်းဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌စက္ကန့်အနှံပါတယ်အဖထာဝရမြတ်စွာဘုရားရှင်အာမင်